အဲ့ဒါလာဇာနေ့ညကြာကာလခရဏာယမင်းနေ့30ချိန်မှာစတင်၍ရာဂုံတိုင်းအလုံးမြုပ်နေကိုင်းကြောင်တိုင်းမှာဆင်းရဲခြင်းပါတယ်ဝိဟာရမဟာတောင်းလို့ပူဇာပွဲနိုင်ပြည့်စည်ရဒါနပေးလူကြရုံဖြင့်အမရဒိမတိမြင်ကြရတာဓမ္မဒါနအမတဒါန အမြဲအလူတရားအလူပဲလူကိုဆင်ခြင်းပါတယ်အမြဲအလူတော်ပွဲယခုခါမေတ္တာအာသီတမေတ္တာပဋ္ဌာနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲအားကဲလို့လာခဲ့ကြပြီတရားချက်ခင်သူတော်ဆင်ပေါင်းတို့နှင့်တကားသုံးဆယ်တပုံရဆင်မြင်းနန္ဒဆက်ကြဝလာ၌ရှိကြကုန်သောအနန္တသတ္တဝါတွင်ပေးရကင်းကြပါစေဆင်ရကင်းကြပါစေကိုစိတ်နှစ်ပါး ချမ်းသာခြင်းနဲ့ပြည့်စုံကြပါစေမေတ္တာတည်းဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ။ဤနေ့ညစဉ်ချင်းပါတဲ့ကျောင်းလို့ဘူဇာဓမ္မသဘင်ပွဲအားကဲလို့လာကြတဲ့တရားချက်ခင်သူတော်စင်ပေါင်းတို့အားပြည့်စည်ရဒါနတဲ့မှာတော့အမြင့်ဆုံးအလှဟာဒီကျောင်းအလှပဲဖြစ်ပါ အရက်ရှင်းမျက်နာဘုရားသာသနာသတင်းသုံးတဲ့သံဃာအယိမှန်းပြီးတော့သံဃိကကျောင်းအလှူကိုလှူလိုက်ရင်တဲ့သာသနာမှာပစ္စည်းတွေပေးတဲ့လူတဲ့အထဲမှာဒီသံဃိကကျောင်းလှူဒီအမြတ်ဆုံးကျောင်းလှူနဲ့ပတ်သက်ပြီးတော့အနုမောဒနာစကားကိုမြတ်စွာဘုရားကျောင်းတရားပွဲတိုင်းမှာရာဇဂိုလ်သတိရဲ့ကျောင်း60လှူတဲ့ကျောင်းလှူပွဲကစပြီးတော့ဟောတော်မူထားတာကျောင်းတရားတိုင်းပါ တော်ရည်စေချအခန်းနာဆိုတော့ဒီလက်ခင်းကအကြောင်းယူစေချခန္ဓာကြီးဆင်းတော့လေဆိုတော့ဗျာများဒီကြောင်းအမှုမောဒနာတရားကိုဟောကြားသွားပြီးပြီလို့ဘုန်းကြီးတို့ဧကမေယုံကြည်ထားတယ်ပြီးတော့ပြည့်စုံလူတဲ့အလှူတွေထဲမှာသံဃိကအကြောင်းအလှူသည်အမြတ်ဆုံးထောတဲ့ပုံပြီးတော့ကြီးကျယ်မွန်များတဲ့ကောင်းမှုများကိုပြောပြပါဆိုလို့ရှိ အကြီးကအကြောင်းလူအမြတ်ဆုံးပဲလို့ဟောထားတော်မူတဲ့သုဒ္ဓဟာအထင်ရှားဆိုလို့ရှိရင်လွယ်ကူဆုံးပရိသတ်နဲ့နိစ္စဆုံးတို့ပြရရင်ဝေလာမသုဒ္ဓဟာအနိစ္စဆုံးပဲ။ဘုန်းကြီးတို့လည်းအချင်းချင်းဟောထားတယ်။တခြားဆရာတော်ပြကြီးများလည်းပဲဒီမှာများစွာဟောကြတယ်။ဝေလာမသုဒ္ဓကိုလေ့လာရင်အမြင့်ဆုံးအလှူဟာအကြောင်းပဲအကြောင်းလူပဲလို့အဲ့ဒီမှာတွေ့မယ်။အဲ့ဒီ เจ้าอลุแท้ปูပြီးတော့မွန်မြတ်တဲ့ကောင်းမှုဟာဘာလဲလို့မိခဲ့ရင်လည်းပဲဒုဝေလာမသုတ်တော်မှာပဲဒီအကြောင်းအရာနှစ်ခုကိုတစ်ဆက်တည်းမြတ်စွာဘုရားဟောထားတာကိုတွေ့နိုင်ရောစာစာတုဒ္ဓိသံသံကံဥဒိဋ္ဌဝိဟာရံကာရာပေယဣဒံတတုမဟာဗလတရံ ယောသသတုဒိသံသံဃံဥဒိဋ္ဌဝိဟာရံကာရာပေယဣဒံတတောမဟာဗလတရံယောသကျင်သူသည်ကသတုဒိသံသံဃံသတုဒိသမင်္ဂါကိုဥဒိဋ္ဌရည်ရွယ်၍ပရိသတ်ကြီးပါသံဃာကိုရည်ရွယ်၍သတုဒိသမင်္ဂါကိုရည်ရွယ်၍ သာတုဒိသံသံဃံသာတုဒိသံသံဃံကိုရက်၄မျက်နာကသံဃာတော်များကိုဥဒိတာရည်ရွယ်၍သာတုဒိသံသံဃံဆိုတာအရက်၄မျက်နာကလာတော်များသံဃာအားရည်မှန်းလို့အရက်၄မျက်နာကကြွလာစေဖြစ်တဲ့သံဃာကြွလာပြီလို့ထွက်ခွာတော်မူသောကြတဲ့သံဃာနောက်ကြွလာဦးမယ်သံဃာလို့ ရောက်ပြီးရောက်ဆက်ရောက်တဲ့အရာလေးမျက်နာသံဃာအလှူတဲ့အကြောင်းကိုလှူရင်အဲ့ဒီတဲ့နဲ့လေးကသီကသဆင်စားအောင်မယ်ဆိုလို့ရှိရင်ဒီနေ့မြန်မာနိုင်ငံတရားဓမ္မတွေအကြောင်းလှူကြတော့ဩအရက်လေးမျက်နာသံဃာရောက်ပြီးရောက်ဆက်ရောက်တဲ့အရက်လေးမျက်နာသံဃာပြည်တော်စုမြန်မာနိုင်ငံတော်အတွေ့မိတင်းသတင်းသုံးတော်မူကြတဲ့အရက်လေးမျက်နာကသံဃာအလှူဟိုတိုင်းပြည်ကိုကမ္ဘောဒီးယားလာအိုကသံဃာမပါဘူးလို့အဲ့
Pangamaranang Gisami, so you never sent us here on Yahibe. Amalu, you got a Hala, Pangamaranang Gisami solution. Sella Dino, Surabe, Yale de Gabari Boda, Mogulana, Sozo Manga, so you know, Shengunde Yapo, ya. Kunde Yaga, sa, be the degree, Memoji, Manga, Adaranang Gisami, go by. Any Lumia Lumelo, see, any Lusolelo, see. Piwa danga ten danga bama danga lao danga kamoria danga deo danga viena danga la java danga vatela ule danga. Eri danga de nangisa mira di danga akong pa de la mababula lu soya machine umachine senza bujora. La lede no dulu luma ve pavare bioma. Mira de gero bajima papa. Era senza bubare. Tidak tangga sure salong guga dhuti la yo dilonda yo. Nya nese kono dadika bau sire tangga yo, masire tangga yo. Aku loha tangga sure pude ma bali de sura goro hai ma matala yo. No? Mama, ya. Nya nese kono dadika bau sire tangga, masire tangga. Aku loha tangga sure pude ma bali de. Era jauh nanti kan lusure usaha, lalu cebian deh sirena jadi nih pelara. Pogo lo solusi juri bobya, juri bola. Juri, kujai deh jinjure puni jura. Beni nih jinjo era juri tuara. Ila tamari nih be jinjo, sada mada nih be jinjo. Abama tata matata kembi rave so bito keme mune vebje jeboli. Eri lo juice dwara di sire. Ah, ingli bali milo neva komu vote bito de kare. Nenga grange baby o jipsham bigere poni solution di sabi ameli. Nangada nagesa mire du ye jire. Dilo. Ero pogo solution eri lo musum balame, no? Juilame po. Tangga suruh juya dila. Juya lah. Era yang dila si mesi namu zalong gombang biru telung deh penek kole. Tangga. Era yang Maya na kengen majau biru tajare tangga miaha. Oh Jepang biru Korea biru Vietnam biru inau ni bari dong biu kau nyari oh bunga. Ero manggil nanti sah mira ma perdaya teh naik teh boya ma teh naik nanti sah lo masih bau. Tangga sura pun teh malo tu banira amam eh tu banira amam eh. Kalau le dehi na wibenga tu ya sabaya bine. Awai tadi kau banananga anagada madana eh jiji leni lebih ba. Away Vandi Kopanananda Anagada Madana Godara Buno Kavawa Ganta Tovila Baba Dhamma. Era nga Dhamjeda Mbhukume Dhamjeda. Away Vandi Kopanananda Anagada Madana Godara Buno Kavawa Ganta Tovila Ananda Jena Ananda Anagada Madana Shilaya Zwado Anagada Dhanakema Godara Buno Ase Adwe Godara Buno Ase Anwe Miyada Pshija Gondo Marita Yipabe Pshidale Senwe Pshibabe Deke Thanga Sture Ejidwete Mayaudwavu Thanga Ye Anwe Laupe Yaro Godara Buna Kadawa Ganta Kadawa Ganta Vengansa Golepe Machi Tangja Gondo Jepang Buna Jiri Akana Dekuku Jimbaro Me Suroma Wosongo Senitinya Apjiso Sembilo Si Kauzu Jiri Bari Le Gongle Solek Dide Dekolong Ha Sentara Dekoro Singaro Dekantanawe Biro ma balo dalam lo solusi je. Eh, kogan, sengagan, nasi ngagan, dosa ngagan sah di edo. Kan ini ni cuit tarik.
ตะเบกั้วปะเลยหลอกสิเดตังงานเล้ก็โจเล้ไถกะตัดปิ๊ดแล้วเป็นฉิบปิ๊ดแล้วถั่วละตะโกลุเซ็นเตอร์ละละก็ตะမျိုးเว้ยอาคันนะจะมีสออะนี่ตังงานเล้แล้วเป็นฉิบปิ๊ดแล้วถั่วละปีแล้วปีอาคันนะปีอยู่ฤษาเปลี่ยนชุบปิ๊ดตัวตะไถ่ถ่าไล่อ่าปิ๊ดบ่มีเนี่ยอีซิซิ กาตาวะกันธากาตาวะกันธาสุรเป็นงั้นสะแลเบ้มาฉีท้าเด้โลมีด้วยတော့กอรมีเป็นงั้นหลุบะโลพะยาสีตั้วတော့กอรมีก็งัดต้าสุปี้တော့ยีเวเจ็ดท้ามีတော့เป็นงั้นตั้วเวเป้มะโลใส่กู้ล่ะอเมริกาต้าก็อเวเป้ดาမျိုးตูดิโลใส่กู้ล่ะเอ้อล่ะก็พะยาก็ตังเกตองกอรมีดีอเมริกาต้าหลุได้สิญญ์เนี่ยတော့ไม่หลุได้ ตังกาหลูตังกาบะเกลอหลูก็ไม่เลยสรว่าตังกาหลูราโจจี้บုံนี่ก็เจรวนเปียวเด้อคํามาน้อมซ้อมจ้ะรดีสกายะเนี่ยซ้อมตัดชิตะอนันดาเด้นาวอนันกะงาพยาตาธนาเนี่ยป้องญาสอจันท้อปีเด้นอกปั้นจ้ะหลูชื่อยินเนี่ยเป็นงั้นซะ 11ခင်မျိုးရောက်လို့ရှိရင်သင်္ကန်းစာ11ချိတ်ထားတဲ့ကိုတော်ကိုတန်ဃာဓုတရလုံးရီမှန်းပြီးတော့သူကိုယ်စားလှယ်ထားပြီးတော့လူတဲ့အဲ့ဒါအကျိုးကြီးသေးတယ်လို့ဒီလိုမိတ်နေမှန်ပါဗျာနော်မှန်ပါဗျာအဲ့ဒါဆိုရင်ပရိသတ်ကြီးဂျပန်သာနာပါမှာပေါ့ဗျာဟုတ်ချန်ထားလို့မဖြစ်ဘူးနော်ချန်ထားလို့မဖြစ်ဘူးဟောကွာရှိစက်နှစ်ခုနေတော့ကဘာမင်္ဂမာတထိန်ခင်းတော့ ဒီပဲရဲ့ဘီယက်နမ်ရဲ့အဲ့ဒီဂျပန်ရဲ့ဒီသံဃာတွေကိုစွန့်တဝိုင်းတတ်တတ်ခွဲကြွေးတော့ဒီမာနသံဃာကိုသိကြည်ညိုတဲ့အင်္ဂလိပ်ကြီးတယောက်ပါအကြီးကျယ်စောရကတက်တာတော်တော်နဲ့ဆုံးစားရအောင်ဘာဖြစ်လို့ဘုန်းကြီးချင်းတူတူခွဲကြွေးရတယ်လဲဆိုပြီးတော့သူစောရကတက်တာမနေ့ပြင်းချင်းယူရတယ်ဆရာတော်ကြီးဒေါက်တာသရတိတ်တာဒီကိုဆရာတော်ကြီးအခုတော့လွန်နာဘုံသွားပြီမရှိတော့ သူနဲ့ဘုန်းကြီးတွေကဘေကျင်ကထိုင်းနေကြတယ်သူကမေးတယ်ဟေးရှင်ညာနေသလားကြီးဒါဘယ်လိုပြောမလဲတဲ့အာဆရာတော်လွယ်ပါတယ်ဆုံးအတူစားစားခွဲစားစားတန်ကံဗရဏံကိစ္ဆာမိလို့ဆိုလိုက်တဲ့အခါမှာဗမာတွေကဘာမီစံကံစရဏံကချာမိလို့ဘယ်တော့မှမဆိုဘူးတေယုတ်ကလည်းပဲဟာချိုင်းနီစံကံစရဏံကချာမိလို့ဆိုရမှာမဟုတ်ပဲဒီလိုကလည်းပဲရှင်ဟာလီစံကံစရဏံကချာမိလို့မဆိုဘူး ဒီကိုရောက်ထိုင်းရောလာအူရောကမ္ဘောဒီးယားရောတရုတ်ရောဂျပန်ရောအကုန်ပေါင်းပြီးတော့မှတန်ခါတရဏံကိစ္ဆာမိဒီတဲ့အကုန်ပါပါတယ်လို့ပြောလိုက်အဲဒီကိုရောအဲဒီအင်္ဂလိပ်ကြီးကိုဆိုတော့ဟာမင်းအကြံပေါင်းနေသေးတယ်ဆိုပြီးတော့စော်ကြီးကပြောပဲဒီလေးသွားတယ်ဗျအစ်ပြေသွားတယ်ဒါပြန်ဆုံးကတော့ခွဲစားပါတယ်အတူတူတော့မစားဘူးဒီတော့တန်ခါဆိုတဲ့အကြောင်းဂျပန်နဲ့နော်မှန်ပါဗျာအဲ့တော့ เจ้าหลู่ดาเบวหลู่ตะเลปังกาอาหลู่เดปังกิกะเจ้ายောสาสาทุฏฐิตันตังกังอุทัยทาวิหารังการาปิยอิดันตะโตมหาปลัตตะรังยောสาจินตุสีกะสาทุฏฐิตันตังกังอะยะ 4 เมนากะจั่วลาเซจั่วลาปีจั่วลาอุ้มเมตังกา ชีหงสกาเนี่ยပြောရင်တော့ဘယ်လိုပြောမလဲအရိယသံဃာသမုဒိသံဃာအကုန်လုံးပါမယ်ပေါ့เนาะမှန်ပါဗျာဝီနီစကာเนี่ยပြောရင်ဒုတိယသံဃာသီလဝန္တသံဃာအကုန်လုံးပါမယ်ပေါ့ဟုတ်လားမှန်ပါဗျာအဲဒီလိုသံဃာတော်တွေအကုန်လုံးကိုဩဒိတာရည်ရွယ်မှန်းထားအယုံပွားပြီးတော့ဝိဟာရံကာရပေးအကြောင်းကိုဆောက်လုပ်ပြီးတော့လူတန်းတွေဖြစ်အောင် อิตันอีตังกิกังเจ้าอหลุติตรัสတော်ปิสิမျိုးสงฆ์มิหมอตองตะญะบ่งပြီးတော့หลุแก่တယ်หลุดานะမျိုးสงฆ์တို့แท้มหาปลัตตะรันตะหลอมยันญะเตโจตยาเนี่ยปิสงเยในบาเปတော့ดีรตัฏฐานะลุโรเสียพะยาရှင်นี้อวสากรุณาชีธรรมิตาอภิโหจรอมุแก่บาเปะติ
ဘိလဝန္တသံဃာယောဒုတိယသံဃာယောအရိယသံဃာယောသမုဒိသံဃာယောခေလိုပြောရင်ဘယ်လိုပြောမလဲသီရဝါဒသံဃာယောမဟာယာနသံဃာပါဟုတ်လားမှန်ပါဗျာအကုန်လုံးသိကြုံဤမှန်ပြီးတော့သံဃိကကြောင်းလို့လူတန်းကရဲ့ပစ္စည်းမျိုးစုံကိုဆက်ကြဝါလာပြည့်အောင် မြေမောတောင်တမြပုံပြီးတော့လူသောအလူကြီးတဲ့သံဃိကအလူကအကျော်ကြီးတယ်အဲ့ဒီသံဃိကကြောင်းလူကပေါ်၍အကျော်ကြီးတယ်ဘာကြောင့်သံဃိကကြောင်းလူသည်ကြီးကျယ်မြင့်မြတ်တဲ့အကျိုးပေးနိုင်တော့ဆိုလို့ရှိရင်တလုံးနဲ့နဲ့ဂျင်းနတ်ဆရာကောင်းတယ်အာဝါဒဒါနသအနုဘာဝေနဘဝေနိဗ္ဗတသသံဗာဒါဓိကတာကဗဝါသောနဟောတိ အဝါဒဒါနသကြောင့်ဒါနရဲ့အနုဘာဝေနသွမ်းတတိကြောင့်ဘဝေနိဗ္ဗာန်တဗဝမကုံသေးလို့ပဋိသန္ဓေနေကြရအောင်မကြောင့်လူရှင်တို့အတွက်ပံပါဒတိကတကမ္မဝါသောခြင်းမြောင်းကြတဲ့ဆင်းရဲသောပဋိသန္ဓေနေခြင်းသည်နတ္တိမရှိနိုင်တော့ဘူး မိခင်ရဲ့ဝမ်းကြရခံကြောင်းအလူရှင်နေဂိမ်းအောင်တဲ့အခါမှာခြင်းမြောင်းကြတဲ့ဆင်းရဲညစ်သေးတဲ့ပဋိသန္ဓေမျိုးဆိုတာမရှိဘူးတဲ့ဒွါဒသဟတောဩဝရကောဝိယံကျောင်းဘုံမသံဃာတော်ရှင်မြတ်တိလွတ်လာချမ်းသာစွာခြင်းဆက်နေကြသလိုပဲမိခင်ရဲ့ဝမ်းထဲမှာကြောင်းလူရှင်နေလွတ်လပ်စွာ အညီအကျေးလည်းမပေးကြံမဲနဲ့ကျင်းကျင်းကြပ်ကြလည်းမဟုတ်ပဲနဲ့လွတ်လွတ်လပ်လပ်တန်တန်ရှင်းရှင်းနေကြရတယ်။ဟောလာတဲ့ခံပါလေကျောင်းပေါ်ကရှင်မြတ်တွေကျောင်းတကာဖွင့်ပြီးတော့ခြေလက်ကိုဆမ်းပြီးတော့ထွက်လာကြသလိုပဲမိခင်ရဲ့ဝမ်းကြတဲ့ခံကလည်းမိရောသားပါလွတ်လပ်ချမ်းသာစွာမွေးပွားကြတယ်တဲ့ဒုက္ခမရောက်ကြဘူး။တော်ပြောပဋိသန္ဓေနေရတဲ့ဆင်းရဲဒုက္ခကို เจ้าอลูกะบาเมเนี่ยเป่ผ่องไหนมาๆครับมีแกวางจาได้คันบะลောက်เป็นเนี่ยเนี่ยจริงๆจ๊ะๆซึ้งๆเยเยๆนิดๆทีๆปฏิตันนี่မျိုးไม่ရှိဘူးတဲ့ตันชิ้นเจ็บแปลนล้นละติปฏิตันนี่กูยะมาๆปฏิตันนี่ทุกข์กูเผชิญနိုင်တဲ့หลุดานะหาตังคีกะเจ้าอลูเว้ตะช้าไม่ရှိဘူးครับเอ้าล่ะอย่างตังคีกะเจ้าอลูนี่หลุดกะหลุดเด้อတော့บาบาแล အမြတ်ဆုံးအမြင့်ဆုံးလေဒီလိုပြောပါတယ်အဲ့ဒီသံဃိကကြောင်းအလူတဲ့ပုံပြီးတော့ငုံမြတ်တဲ့ကုသိုလ်ပြည့်စုံဥစ္စာအရင်နည်းလဲမပါဘဲနဲ့တခြားဘာပြလုံးနိုင်ပါသေးတယ်လို့ဆိုခဲ့ရင်တော့ဒီသုတ္တန်ကြီးမှာပဲတစ်ဆက်တည်းမိတ်ယောစဣစရသင်္ဃာတမတံပိမေတ္တာစိတ်တံ ဘာဝေယဣဒံတတောမဟာပလတရံယောဇာကျင့်သူတွေကအစ္ဆရာသင်္ဃာတမတံမီလက်ပြောက်တစ်ချက်တည်းတဲ့ကာလကလေးလောက်မြလဲမေတ္တာစိတ်တံမိမိရဲ့စိတ်အစင်မှာဂိမ်းအောင်လို့နေနေတဲ့ဒေါသဓာတ်ကိုဖယ်ရှားနိုင်တဲ့မေတ္တာဘာဝနာကို စေပါဝေယကေပွားများနိုင်နေပြီဟာဣဒံဣမေတ္တကမတံစီပြံချိုတော့အထောက်လို့နေကြခြင်းဒီတတော်တော်လူဒါနာသီသီထမဟာဗလတရံသာလွန်များများတဲ့ကြိုတရားနဲ့ပြည့်စုံရေနေပါပေတော့သီလသတ္ထလူနာတို့ဆရာဖျားရှင်သည်အဝါစာကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသတည်း ဣဒ္ဓကြီးရေမေတ္တာကမ္မထံကိုလက်ပြောက်တခြင်းတည်တဲ့ကာလကလေးလောက်မြပန်းတရှိခံကာလကလေးလောက်မြနန္ဒတရှိခံကာလကလေးလောက်မြနွားလို့တညစ္စာကာလကလေးလောက်မြဒေါသကိုဖယ်ရှားနိုင်တဲ့အဒီပွားများကြိုးကိုအထောက်နိုင်ရတဲ့ဆိုရင် အဲ့ဒီအဒေါသဆိုတဲ့ဒီမေတ္တာသည်ယခုငါပြောခဲ့တဲ့
အမြင့်ဆုံးဒါနထက်တောင်သူကပေါ်၍အကျိုးကြီးမယ်တဲ့။မှန်ပါဗျာ။ဘိဒါရေမေတ္တာဘာဝနာပေါ်၍အကျိုးကြီးတာကဘာလဲ။မေတ္တာဘာဝနာပါဗျာ။အနာတဘင်ကြောင့်တကစိတ်အားငဲနေတဲ့အချိန်မှာဘုရားရှင်ဒီလိုအပိစကားပြောတာ။နာတဘင်ကသိပြီးတော့တခါမှဆင်းရဲသွားခဲ့ဘူးတဲ့။ဇကွဲနဲ့ပုံကြီးလောက်ပဲလူနေတန်းနေတဲ့အနေထားလောက်ရောက်အောင်ကိုသူဆင်းရဲခဲ့ဘူးတဲ့။ အဲ့လိုဆင်းရဲသွားတဲ့အချိန်မှာစိတ်အားငဲတော့ဘုရားရှင်ကကြောင်းတကာကြီးအာမငယ်နဲ့ပစ္စည်းမပါဘဲနဲ့အရင်နှီးငွေကြေးအကုန်ချမရှိဘဲနဲ့မိမိရဲ့စိတ်ကိုအရင်နှီးပြုတ်ပြီးတော့အလွန်အကျိုးကြီးတဲ့ကုသိုလ်မျိုးဆိုတာလုံနိုင်တယ်။ပစ္စည်းဥစ္စာအရင်နှီးမဟုတ်ဘဲနဲ့ဘာအရင်နှီးလဲ? မိမိရဲ့စိတ်စေတနာကိုအရင်နှီးပြုတ်ပြီးတော့ကြည်ကျဲတဲ့ကောင်းမှုကိုလုပ်နိုင်။ဘာများလဲဆိုတော့ဘုရားရှင်ကဒီမှာမေတ္တာကိုဟောပြတာ။ဟုတ်လား?မှန်ပါဗျာ။ဣဇရသင်္ကတမတ္တံပြီးလမ်းမြောက်တစ်ချက်တီးတဲ့ကာလကလေးလောင်းများလဲမေတ္တာစေတံသတ္တဝါတို့ရဲ့ချမ်းသာပါသည်ဆိုတဲ့ဒီမေတ္တာစိတ်ကို ဝါမေတ္တာစိတ်တန်ဒေါသကိုကျွမ်းမဲ့ဖယ်ရှားနိုင်တဲ့မေတ္တာဓာတ်ကိုစေဘာဝိယကေပွားများနိုင်ပြီးဖြင့်ဤတန်ဤမေတ္တာကမ္မတံစည်းပြန်ချိုးကုန်အထုတ်ခြင်းသည်တရတော်လူတန်အသည်သည်ထက်မပလတရံသာလုံးများများတဲ့အကျိုးတရားနှင့်ပြည့်စုံ၍နေပါပေတော့သည်လို့သဒ္ဒနလူတို့ဆရာမယရှင်တော်တော်များသည်ဝေါ်စာကရုဏာရှိတံမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါပေသတည်း။ ဒီကနေ့ပြိဿပန်သူတော်ကောင်းတို့ကိုလည်းအာဘိဝယစေ။ပြည်စီဥစာရင်းနှီးများစွာကုန်ကြမပါဘဲနဲ့ဟုတ်လား?မှန်ပါဗျာ။မိမိမှလည်းအကျိုးကြီးသတ္တလောကံမှလည်းကျိုးစီးပွားများစွာဖြစ်ဖို့နော်?မှန်ပါဗျာ။ကမ္ဘာလောကကြီးမှာပြိဿရေဘေးဒုက္ခများစွာဖြစ်နေကြတယ်။မှန်ပါဗျာ။ငါးပါးသီလစူရာကိုပဲစဉ်းစားကြည့်လိုက်ပါ။အလွယ်ကူဆုံးစဉ်းစားဖို့က ပါဠိပါဒဝေရမဏီဘာဖြစ်လို့အဲ့ဒါကိုစောက်တည်ရတယ်လဲဆိုကပ္ပမအသက်ခံရတဲ့ဘီဇူကြီးဆက်ရောက်နေတဲ့အတွေ့အကြုံအသက်ခံရတဲ့ဘီမှာကင်းဝေးပါစေဆိုတဲ့စိတ်မျိုးနဲ့ဒီသိက္ခာပုဂ္ဂိုလ်စောက်တည်ခိုင်းတာမှန်ပါပါဘုမမန္တာရှင်တော်ကတော့မညီမပါပါရှင်တော်ကတော့ကိုယ်ကိုယ်တိုင်ငရဲ့ချမ်းမှာကြောက်လို့အသက်တူမှာကြောက်လို့စောက်တည်တာဒါမျိုးပဲများမဲ့တယ်လေ ပါဏာတိပါသုသင်္ကတ္တချုတ္တံအင်္ဂါမွဲပြာရုပ်သွင်းအာအင်ချုတ်ရွဲလင်ရင်းလဝေဘေကိုကြောက်တာသက်ခံရအနာမြလျက်သက်တို့လျက်ပြင်းများစွာသည်အဲ့ဒါတွေကြောင်းလုံးလို့ပါဏာတိပါဒဝေရမဏိဘာဖရာဒီလိုပဲနေပါပါဒါကဓလိထုံးစံအပြင်ဆောက်တည်ခဲ့တဲ့သီလ ကိုယ်ကိုယ်ရဲ့အသက်တူသွားမှာပဲလေးပါးကြွသွားမှာသဘောကများစွာသက်ခံရမှာကြောင်းပြီးတော့ယောဂသူမှာကြောက်ပြီးတော့ကိုယ်ကိုယ်ကိုချစ်ပြီးတော့စောက်တည်တဲ့သီလဖြစ်ပုံရတယ်စဉ်းစားကြည့်လေဟုတ်လားမှန်ပါဗျာကိုယ်ဘုန်းကြီးတို့ပြောတာကပန္နရိပါဏဝေရမဏိဘာဖြစ်လို့စောက်တည်တယ်လဲစောက်တည်ရမလဲဆိုရင်ကမ္ဘာမှာတပ်ပြတ်ငင်းစေနှိမ့်စေခံရတဲ့ဘေးဒီအာကြီးဆက်ရောက်နေလို့ ကမ္ဘာလောကကြီးမှာအဲ့ဒီဘေးမှာကင်းဝေးစေခြင်းတဲ့အတွက်ကြောင့်တဲ့တနည်းသကလုံးလေးတစ်လုံးသုံးရရင်အဘယဒါနပြောပါဒါနပါဗျာဘေးမဲ့လူကဘာကိုပေးမလို့ဆိုပြီးတော့ဆောက်တည်လိုက်ရင်မကျေပြတ်ဘူးလားကျေပြတ်ပါဗျာဒီလိုပြဖို့ကောင်းတယ်ပင်စဝေရဘယသုတ်တံဆိုတာကိုဘုန်းကြီးတို့လေ့လာတော့အဲ့ဒါသွားပြ ပင်စဝေရဘာလဲပင်စဝေရယံ၅မျိုးเนาะနောက်ဘယဆိုတော့ပင်စဘယဆိုတော့ဘေး၅ပါကမ္ဘာမှာဘေးယံ၅မျိုးရောက်နေတယ်ဘာဘေးလဲတစ်ကသက်ခံရငင်းသက်ခံရတဲ့ဘေး
အဲ့ဒါကြောင့်ပါဏတိပါဒဝေရမဏိလောက်ကြကဘာဒီဘေးကလွတ်သွားလူဘေးဖြစ်ဖို့ကောင်းတယ်မှန်ပါတို့တရားဘာဖြစ်လဲအာကုကံကုညာကိုဝရိယနဲ့ရထားတဲ့ပစ္စည်းကိုကိုယ်ဝယ်လူရဲ့ချင်းကိုကဘာမှာခံနေကြရအဲ့လိုပစ္စည်းဥစ္စာတွေအကြောင်းမဲ့ဆုံးရှုံးပစ္စည်းတဲ့ဘေးဆိုးမှာကဘာကြီးလွတ်စေခြင်းနဲ့ဒီစိတ်မျိုးနဲ့အာရိဏဒါနာဝေရမဏိဆိုရင်မကောင်းဘူးလား ဒါဆိုလို့ချင်းဒီသီလနဲ့မှာဘာပါဝင်နေတယ်ဆိုတာသိလိုက်တော့မေတ္တာပါနေတယ်မှန်ပါဘုရားဟုတ်လားမှန်ပါဘုရားကိုယ်ကိုယ်ကိုချေပြီးတော့ကိုယ်ကိုယ်တိုင်ဟလာပဲလေးပါးချမ်းမှာကြောက်လို့ငတ်မှာဆင်းရဲမှာကြောက်လို့ဆိုတာတက်ကဘာကိုဘေးမဲ့ဖြစ်စေခြင်းနဲ့ဆိုတဲ့မေတ္တာစေတနာကပို့ပြီးတော့တက်တန်းကြတယ်မှန်ပါဘုရားနောက်ကာမေသူမိစ္ဆာသာရဝေရမဏိ ဘာဖြစ်လို့ကာမေသူမိစ္ဆာသာရဝေရမဏိဒီသိက္ခာပုဂ္ဂိုလ်ဆောက်တည်ရတာတဲ့ရုံးလို့ဆိုရင်ကဘာလောကမှာကိုယ်ကိုယ်တိုင်ကိုပိုင်ရတာလေကိုယ်ကာမကံကိုသူတစ်ပါးတို့ခိုးဝဲပြီးတော့တိတ်တဆိတ်ခံစားကြတဲ့ဘေးသူတစ်ပါးတို့ရဲ့ကာမကံကိုလည်းပဲကိုယ့်ရဲ့တဏှာလောဘကိုမထိန်ချုပ်နိုင်ကြဘဲနဲ့ခိုးဝဲလို့တိတ်တဆိတ်ခံစားကြတဲ့ဘေးကဘာမှာဒီဘေးလည်းပဲဆိုင်နေတတ်တယ် အဲ့ဒီလိုကမ္ဘာလောကကြီးရောက်နေတဲ့ဒီတတ္တိယဘေးဆိုးမှာလဲကမ္ဘာမှာကင်းဝေးစေခြင်းပါလေတဲ့ကမ္ဘာသူကမ္ဘာသားကာမဂုဏ်နဲ့ပတ်သက်လာရင်စီကံတကြဖြစ်စေခြင်းနဲ့ဆိုတဲ့မေတ္တာစေတနာထားပြီးတော့ကာမေသူမိစ္ဆာစရာဝေရမဏီဆိုလို့ရှိရင်ပိုအဆင်းပြေနေမှန်ပါဗျာမုသာဝါဒဝေရမဏီသိက္ခာပရံသမာဓိယာမိအဲ့ဒီသိက္ခာပုဂ္ဂိုလ်ဘာဖြစ်လို့စောက်တည်တော့ ဘုသာသာကပြောဆိုညာမှုစကားမပြီးသွားမကြီးဒီတပည့်တော်တို့အဲ့ဒါတွေကြောက်လို့ပါဘုရားဆိုရင်အလုံးကျင်းကြောင်းနဲ့ကိုယ့်ကိုယ်ကိုချစ်တာမှန်ပါဗျာသကားမပြီးဖြစ်မှာဆိုလို့ဘဝဆဲဆဲပြောဆိုတဲ့စကားလေးတွေချောချောမွမွထွက်လာစေခြင်းနာနဲ့ပဲဘုသာဝါဒဝေရမဏိပါဘုရားသွားလေးတွေကပလဲလေးတွေစီထားသလိုလှစေခြင်းနာနဲ့ဘုသာဝါဒဝေရမဏိပါဘုရားဆိုလို့ရှိရင်တိလာတဲ့တဏှာကမသိမလားသွားမိုးနဲ့ အဲ့လိုဆောက်တည်လို့ဒီကလုံသွားရင်လည်းဘကောင်းမလားဆိုတော့ကောင်းတော့ကောင်းတာပေါ့ပိုကောင်းတာကကြက်ပြန့်စေချင်တာဘုသာဝါဒဘာဖြစ်လို့ဆောက်တည်တယ်လဲဆိုတော့ကဘာတခွင်လုံးမှာဒီကနေ့လူမှုဆက်ဆံရေးမှာပြိဿကြီးဒီစကားတစ်လုံးဟာစကားတစ်လုံးပေါ်မှာတယောက်နဲ့တယောက်ပြောဆိုကြတဲ့စကားလုံးလေးတွေပေါ်မှာမိပြီးတော့ ကမ္ဘာလောကလူလူချင်းရောအဖွဲ့အစည်းချင်းချင်းရောတိုက်ပြည်တစ်ပြည်နဲ့တပြည်ရောဘာလို့ကြလဲစကားပေါ်မှာမိပြုပြီးတော့ဆက်ဆံကြရတာမှန်ပါဗျာအဲ့ဒီစကားလုံးကတန်ဖိုးမရှိဘူးဆိုလို့ရှိရင်ဒီလူမှုဆက်ဆံရေးလောကကြီးကပျက်စီးသွားတယ်မှန်ပါအဲ့ဒီစကားလုံးတွေကိုလူသားတွေကဘာဖြစ်ရမလဲယုံကြည်နေရနော်လေးစားနေရတယ်တန်ဖိုးထားနေရမယ်အဲ့ဒါမှဒီကမ္ဘာဆက်သွေးရေးစနစ်ကြီးကပြိဿကြီးဖို့တန်လာ
အဲ့ဒီတော့ကဘာကြီးမှာအလိန်ခံရတဲ့ဘေးဆိုကြီးမှာကင်းဝေစေခြင်းနဲ့ဟဲ့ဆိုတဲ့စေတနာရှိသောထာပါလုံးမလဲမုသာဝါဒဝေရမဏီလုံးမယ်ဒါပေးတော့ကဘာဆိုင်နေတဲ့အလိန်ခံရတဲ့ဘေးကြီးတမန်ကိုမုသာဝါဒဝေရမဏီသိက္ခာပရံသမာတိယာမိပြေဒါစီကြတဲ့နော်အာမေန်ဒါတွေကသုရမေရယာမိစ္ဆာပမာဒဌာနာ သူရမေရယာမိစ္ဆာပမာဒဌာနာကိုလည်းပဲဝေရမဏီတဲ့ဒါကဘာကြောင့်လုပ်တယ်လဲအဲ့ဒီသူရနဲ့မေရယာဒီဥစ္စာသုံးညာစွဲကြလို့ရှိရင်သုံးစွဲတိုင်းသောပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာအလွန်မောမြတ်တဲ့စိတ်ကောင်းစေတနာကောင်းတွေဟာပျက်စီးကုန်တယ်နော် ပရိသတ်ရေသုံးလဲလို့ရှိရင်မွန်မြတ်တဲ့စိတ်စေတနာတွေဟာမဖြစ်ကုန်လဲဖြစ်ကုန်ပါဗျာအဲ့ဒါစိုးစုံပေးတယ်လူသားတွေမှာဆိုင်လာတဲ့ဘေးကအဲ့ဒါစိုးစုံပေးတယ်စိတ်ကောင်းစေတနာကောင်းကိုမနေ့ကြီးတည်ဆောက်နေရတဲ့ကဘာမှာအဲ့ဒီစိတ်စေတနာကောင်းကိုဒီသူရမေရယကဘာဖြစ်တာလဲဖြစ်စီးပြတယ်သူရမေရယတခုဝင်လိုက်တာနဲ့ကိုပဲစိတ်စေတနာကောင်းတွေစိတ်ကောင်းစေတနာကောင်းတွေအလုံးပြည့်စုံပြီး
Tanjiwe goncho tare pamani ne lou. Pi lo ai di lan nge a twa ma paraita yi pensa loha ne kwat tare. Pensa loha so ra ngwe ye shwe ye chi ye. Pi lo do ye. Tan ye ai di nga myo paung pi lo za du jo pi lo bya ni kwat da be ro ma tanji ma de. Ba la shwe si gon bya yi ye shi be de de da saung ne ga Maya Sindhu Roji ku twa pi lo Fuji mero ma ai ya wa ma mai bu chan sin da lut tha ka da in sa lo ha bya no shwe ye ngwe ye a la ji ye tot so le niya ma da ka da ka khe le the de nga myo paw bya no tan ye di nga myo paung sat tha a lo tan ji ri akon chot tha de di tamani ye a phya ma pe sa lo ha kut tha de hlan ji de ku shi de lo so ba so de Deya dabi bhagave tadi deina bala bhagave anomya ochidaro deina bala tetho adwa shito tadi lantiya tishi de lo subhaso Adha dhokama purita yaujate yauti ake se yala ke yai Yaujate yau yaula bido ahangari iman tadin hori temye de adwa shire lango Deina balante miedo a tu asida y mandate islango. Pani nawa le waje la gao, mauti nawa le piso che la gao. Pati le ne dami, kaulai me. Pati gode dami, kwe talai me. Pati wode dami, le ware tel. Che biro long tha lai me lo yue biro agin se ya yau jande yau yau la re Alon thamye do dho tamani lan dwa Besa loha kotha re tamani lan dwa go Yau jande yau yau la vi bhalo Pani na wa le wa Mauti na le di zau ne Tuka eri lan dwa go bhalo mle Adi le ne dami khao lai me Le wale ne eri landwa go don biro khao tha malo de. Doma ho ne le di ne dho biro eri lango ba vim le khao tha. Padi le ne da. Padi go de da mi de kwe tha lai me. Kare se brain kwe de lo eri landwa go kwe tha lai me le wale le di ne. Thu lo hala don lo. I know Janere, Belo Janele, but he would take that me, Lando, Lewane, the car, Chimwa, be the long time, Wagon, Chibi, Longalo. And Lo say Gumin and Lutia, young land, be the D Landuago, Lugide. Baba, look on the Burida, they go, look on the Burida, Danda, Dana, Balambani, now, Moti, now. Badi Lini, don't want, but they go, don't want, but they would, they don't want. Yahando do yau jaha eri lango le wa ne thoma ho le di ne khau lo khwe lo lei lo lou lo mya ya nai ba ye la lo bhagava boun lo chong pa ta khin tha pi yo bya shin ko ro mya di bhikkhu yahando ro ko apau si di lo ye nan me myan do mu ka ba ve ta di Alon tem ye de lan dwa go le wa ne don bi do le di ne thu bi do khao me khwe me long me so bi do yau cha de yau yau la de ba lo a tan de yau cha a sin myo nga si a go be saung ma la se si a be saung ma la a ni yau cha ga du lan dwa go le de the long ji san ma khwe ji san ma khao ji san ma pa rei da yi Yes, I'm young, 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 Oh, he done by day.
บ่าวนาจีรามุโดเมษาเบยเอรากอเล่ชิงขุยชิงข้องชิงลงเนซอราเบลอนี้เนมาบ่ขึ้นနိုင်มาพะยาน้อเหตันวันเดเอ๊ะเมตันเสร็จแล้วเนี่ยโปรเกรสขึ้นละก็เลยน้อเหตันวันเดเล่ชิงลงเนขุยชิงซอราเบลอนี้เนมาบ่ขึ้นနိုင်จ้องมาพะยาเสร็จคลิดีหน้าเนี่ยโกไดคอนโทรลเลยก็ ကိုယ်ငါကတော့ဆရာကိုယ်ငါတရားဟောတာကတော့ဆက်ဘိနာထာသူကလည်းသူ့ဟာသူကွန်ထရိုးလုပ်တာဗျာဦးကိပဲသူကသူကျဲသလိုသူလုပ်သွားတာနောက်ဟေတံဗန္တိအဲဦးကိဆိုမှသူကချော်သွားမိတိလာလက်သမားပြောသလိုဖြစ်နေတယ်လက်သမားဆရာကြီးကမြားတန်းနေ ခါရစီပြီးတော့အိမ်ကမအိမ်ပေါ်မှာဒိုင်းနေပေါ်မှာတင်ထားမြတ်တန်းလေးစီပြီးတော့အဲ့ဒါရိုက်တော့မလို့ဆိုဟိုဘက်ထိပ်ဒီဘက်ထိကျိုးလေးနဲ့ဆွဲပြီးတော့မြတ်တန်းအစွန်းလေးကိုညှိတာဟိုဘက်ကတပည့်ကကင်ထားတယ်ကျိုးတစားဒီဘက်ကဆရာကြီးကကျိုးတစားကင်ပြီးတော့အဲ့ဒါမြတ်တန်းလေးတွေညှိပြီးတော့ကတန်းကင်ထားတယ်ဟိုဘက်ကတပည့်ကိုလှမ်းပေးတယ်ဟေးဘယ်လိုလုပ်ဟေးတပည့်ရဲ့တော်မလားဟုတ်
ပါကြောင့်အဲ့ဒီလန်သွားကိုလိတ်လို့ခွေလို့ခေါင်းလို့မရလဲဆိုတော့အဖြေကပြောပြီးပြီအလုံးမလုံးတဲ့အတွက်ကြောင့်မှန်ပါဘူးဂျင်းညောကင်းပြီးတော့တန်ရှင်းနေတဲ့တန်တနိကိုပင်စလောကနဲ့ကွတ်တာတဲ့အတွက်ကြောင့်မလုံးလို့အဲ့ဒီလန်သွားကိုလက်သီးနဲ့ထုလို့လည်းမရဘူးလက်ဝါနဲ့ခြေမုံးလို့လည်းမရဘူးလိမ့်လည်းမရခောက်လည်းမရခွေလို့လည်းမရဘူးဘယ်လိုပြောလိုက်လဲ အဲ့ဒီခောက်ခွေလိတ်လုံးလို့မရနေတယ်မရနိုင်တဲ့ဒီသမဏိလှန်သွားကိုထိုးရောက်ကြကြိုးစားနေလို့ရှိရင်ကြိုးစားတဲ့ယောက်ျားဘာဖြစ်မလဲဝေကတသဘာကြီးဝေကတနာကိုရောစိတ်ပါပင်ပန်းခြင်းရဲ့ဘာကြီးဖူပါကရှိသည်အတာဘဝေရဖြစ်ရ၏မရနိုင်တာကိုတင်းကြီးလိတ်နေမဲ့ခွေနေမဲ့ခောက်နေမဲ့လုံးနေမဲ့ချေမုံနေမဲ့ဆိုရင် ကတ္တပုရိသသာတို့ယောက်ျားဤဝိကန္နသပင်ပန်းခြင်းဤသာလျံဘာငယ်ပုပ္ပကရှိသည်အတ္တဘဝေယဖြစ်ရာဤယဟန်တော်အဲ့ဒါမှပြနိုင်တဲ့ကိစ္စသွားပြီးတော့ခြေမုံနေရင်တို့ပုဂ္ဂိုလ်ပင်ပန်းယုံမရှိမဲလို့ဘဂဝါဘုန်းတော်ချုပ်ပါသခင်သဗ္ဗညုပယရှင်ကိုရောမြတ်သည့်ပတ္တမရှိဥစွာသောဥပမာနဝေကျံဥပမာနဝေကျကိုအဝေါ်စား ကရုဏာရှိဓမ္မတအဖြင့်မိတ်ကြတော်မူခဲ့ပါပဲသတည်းအာမေနပါဗျာအေဝမေဝခောဘိကဝေယသကတ္တစီဘိက္ခုနာမေတ္တာစေတောဝိမု ക്തി မေတ္တာစေတောဝိမု ക്തി ပါဝိတ္တဘဟုလီကတာ Yani gada wotu gada no tita prisita tu samarada. Begawe anomia wajeda do iwa miwa iwa dada pamada yutuni duza. Yada gada zi biku no mamada da baba do yahando miyama. Banga baida go ude lu honi re do dan suro yahando da baba ma. Meta Seda Vimauti, Meta Sura Seda Vimauti go Bhavita Pwamya Thangja Mesoye Vaitai Bhago Pwata Meta Seda Vimauti Dito Dhamma Pyore Sakalongo Vye Song Pyova Arale? Meta Subhiro Yamani Ve Seda Vimauti Thi Pritaji Pyo? စေတောဝိမု ക്തി ပါဗျာဒီစလုံးရအောင်ယူသွားစေတောဝိမု ക്തി တဲ့ဟုတ်လားမှန်ပါဗျာဘာလဲလဲစေတောဝိမု ക്തി ပါဗျာမေတ္တာဟာစေတောဝိမု ക്തി တမျိုးပဲမှန်ပါဗျာမေတ္တာတရားသည်ဘာတမျိုးလဲစေတောဝိမု ക്തി ပါဗျာစေတောဝိမု ക്തി စိတ်ဤလွတ်မြောက်ခြင်းသို့မဟုတ်လွတ်မြောက်သောစိတ်နော် ဒီဖရီဒမ်အော့ဖ်ကွန်ရှက်နက်စ်လွတ်မြောက်နေတဲ့စိတ်အဲ့ဒါပြောင်းပြန်စဉ်းစားရင်စိတ်ဒီအမြဲတမ်းဘာဖြစ်နေလဲအနှောင့်ဖွဲ့ခံနေရတယ်ဟုတ်လားမှန်ပါဗျာစိတ်ကအမြဲတမ်းဘာဖြစ်နေလဲမှန်ပါဗျာကိလေသာရှင်မျိုးစလုံးဟာစိတ်ရဲ့အနှောင့်ဖွဲ့တွေကြီးပဲမှန်ပါဗျာအဲ့ဒီတော့ဒါကိုပါခေါ်လဲဆိုရင်စေတောဝိနိဗ္ဗန္တခေါ်တယ်ခေါ်ကြည့်လိုက်စေတောဝိနိဗ္ဗန္တ
ตัวตากูพยัญชนะก็เหมือนไม่นำหมู่ได้เมตตาเนี่ยจิตสุริเดเวกาတော့โทษะกินนี่รู้ชื่อไอ้น่ะชินนี่ล่ะเว้ยครับชิดสุรุชื่อก็ว่าตัวกว่าตาตั่วอะเหมียวกูคุณน่ะก็ပြောแก่ได้เบงงานอยู่ตัวเปี้ยงมล่ะไม่เปี้ยงหรอกอ่าไม่ชื่อรู้เบิดทุกข์เปิดอ่ะหุล่ะตาจินจินเสร็จอสัจฉิได้เบจริงงาบะกบามายောက်นี่ล่ะฮะปริตัยโทษะจ้องทาริฮะอาชีกาอะเพียงเสร็จยောက်ล่ะจ้ะ เอริโรเมตตาโกธีมาวะทุสะเลโสรสิโตวิมุตติลොมยอกโตสิเนตะโบราลොมยอกเนได้สิทธิ์ลොมยอกเตลොมยอกเตสอยนองพั่วราโกชิอุสวาสินสาจิโรมาลොมยอกดาโกนาเลไล่เมสิทธิ์โกนองพั่วราอนัตถะเม อสริติอากาตัมปันตติอยังอีตุติมิงายะอนัตตังอโจเมเรโกอสริลุกขะภูวีลูกะเตี่ยวแท้นี่ลุไม่อยากลูอะเมียจีเนี่ยหนีจ้ะเลยไอ้อะเมียจีก็หลูเรก็โหลุดีลูก็ต้วยไล่ลุชื่อเลยหาเตี่ยวๆก็ตั้วต้วยดีลูก็ไม่ก้าวโจโกลุกขะภีลูเปลี่ยนต้วยไม่เลยไอ้น่ะสิทธิ์หนองพั่วขันอ่ะ ดีลูดีงามะก้าวโจโกบาละลุกแค่ดีสุราเลโกต้วยไม่เห็นสิทธิ์มาตะคาเรหนองพั่วขันยาเลยครับโหลูกก็ลาไปจุ้นเนี่ยจีตัวละหมอกูโกท้อซาก็กูสิทธิ์จีท้าให้ท่าครับงามะก้าวโจลุกแค่ดีสุเรไอ้หลูก็ปริตัยเตเรที่มันไม่หรอกไม่เตยล่ะไม่ครับชิดตูก็ไม่เตยตะโลไปไอ้หลูแล้วไม่เตยชิดตูတော့ชิดหลูไม่เตยอะไรตายย้อนสินบ่ชิดตูตายย้อนสินบ่ อะดิโลหลูမျိုးบ่จ้องบ่เมยตะแลโลซอยเนาะหลูบอกมาเว้มงดุตันย้อนเส้นบอกมาบ่ดิอนัตถะเมอาสริติอากาตัมปันตติอะยังอินทุติเมงายะนัตตะจุเมโกอัสสริลุกขะภีดีหลูก็ไม่ก้าวจูโกลุกขะภูเด้โลเปลี่ยนลีตะติยะยังสึกโกบาเน่พั่วไล่ตะแล ดอตะเนหนองพั่วเด้เด้ไอ้ปกปริตัยะไม่ลွတ်ละต้ออูอะยังอีโตติเมงายะนัตตะจุเมโกสระติหลุดต้องเมลุกขะภีมะหุบุนอกตะမျိုးตริยะล่ะกะดีกองก็ไม่ก้าวจูโกหลุดต้องเมปิสุบมาเอริโลเลี้ยงตริยะละยินแล้วเวดีสิทธิ์บาผิดตาเลยหนองพั่วขันยะ นอกตะกาจ้ะรอบาผิดล่ะตะเลยอะยังอีตุติเมงายะอนัตตังจุเมก็สระยตะดีลุ่ยเลยออกมั้ยดีกองก็ไม่ก้าวจุลงมั้ยโหลเทียนอ่ะเว้ยโหลต้วยมิอย่างเลยเว้ยสึกหาหนองพั่วขันยะเปลี่ยนย่อเด้3မျိုးเนาะมาๆครับนอก3မျိုးดุสุอะยังอีตุติเมงายะปิยัตตะจิตตุอิ อนัตตังจุเมโกอัสสริลุกขะภีดีลูดีงัดชิตตุอิมะก้าวโจโกลุกขะเรโกลุกถ่าတော့မဟုတ်ဘူးကိုจิตตุခင်သူရဲ့မကောင်းโจကိုလုတ်ခဲ့လို့ကိုကဝင်ပြီးတော့မကြည်မနှက်ဖြစ်တယ်မှန်ပါဘုရားအဲ့ဒါလည်းစိတ်ထဲနှောင်ဖွဲ့ခံရတာကိုจิตตุမကောင်းโจကိုလုတ်ခဲ့ပြီးတူအောင်ချောင်းလုံးနေတော့မယ်နောက်တစ်လုံးပြောလုံးလေအောင်မယ် ဒါလည်းပဲသုံးမျိုးနှောင်ဖွဲ့ခံရတဲ့ကိုချစ်သူနဲ့ပတ်သက်လို့နောက်သုံးခုတည်းတော့ဟာဒီလူဟာငါရန်သူကိုအပိကဲတယ်ငါရန်သူကိုအပိကဲပါအပိကဲတွေအပိရုံပင်အပိလေးအောင်မယ်ဒါသုံးခုတည်းတော့ဒီတော့သုံးခုသုံးခုသုံးလीအဲ့ဒါကိုအားလုံးသိလိုက်တော့ရန်ညိုးဖွဲ့ခြင်း၉ပါးတဲ့အာဃာတ၉ပါးတဲ့ เนาะมาครับอาฆาตปฏิวินยะตุฏฐังโซรามาอศีตารีพุทธะมเตจีอเจรวะฮ้อပြီးတော့มาအဲ့ဒီအနှောင့်ဖွဲ့၉မျိုးကိုဘယ်လိုလွတ်အောင်ရုံးရမလဲဆိုပြီးတော့မေတ္တာတရားကိုအเจรဝင်သာရိပုတ္တမเตจีဟောပါတယ်ကိုဘုန်းကြီးတို့ပြောနေတာကတော့တတ္တိဆိုတဲ့သုတ်တော်ကကောင်းနှုတ်ချက်ကိုပြောပြနေတာတတ္တိတော့မသုံးလဲတတ္တိတော့ပါ စေကောနောက်ဖွဲ့ပုံလေးတွေစာတိုင်းပေတံပရိသတ်ကြီးရပြီနော်ကိုယ့်အတွက်မကောင်းကျိုးကိုလုတ်ခဲ့တယ်လုတ်တုံးမယ်လုံအောင်မယ်ကိုရှိသူအတွက်မကောင်းကျိုးကိုလုတ်ခဲ့တယ်လုတ်တုံးမယ်လုံလေအောင်မယ်
ငါရန်သူကိုပါအဘိခေတာအဘိဓုံမဲအဘိလေးအောင်မဲအဲ့ဒါမျိုးတွေတွေ့ပြီးတော့ပြိဿရေဒီလူကိုးရောက်တယောက်ရောက်ကိုတတိယရပြီးတော့ကိုစိတ်ကိုဘာနဲ့ဖွဲ့ဖွဲ့ထားလဲဒေါသနဲ့နှောင့်ဖွဲ့နှောင့်ဖွဲ့ထားတာဒါကိုဗမာသကပြီမပြောရန်ညှို့ဖွဲ့ဖွဲ့တယ်ဆိုတာကဗန္တတိပဲတဲ့နော်မှန်ပါဗျာ ကိုယ်ကမိန်လိုက်တာကဘုရားရှင်မိန်လိုက်တာကစေတော်ဝီမုတ်တီဒီစိတ်ကအဲ့ဒီလိုနှောင့်ဖွဲ့မျိုးမှာဘာဖြစ်ရမှာလဲလောကဒီကနေ့ဘုန်းကြီးတို့ပြိတ္တာကြီးစူးစမ်းဖို့ဘုန်းကြီးတို့တိုက်တွန်းတာအဲ့ဒါပါအဲ့ဒီလိုနှောင့်ဖွဲ့မျိုးတွေကိုအကုန်လုံးလွတ်အောင်ရုံးဖို့ဘုန်းကြီးတို့တိုက်တွန်းနေတယ်ဟုတ်လားမှန်ပါဗျာမေတ္တာတရားအတိပဲကဘာလဲလို့ဆိုလို့ရှိရင် နောက်လဲဘုန်းကြီးတို့တောင်းလျှောက်မေတ္တာသုံးပေါင်းများစွာကိုပြောသွားမှာပါကိုသတ္တိတော့ဟုတ်လားမှန်ပါဗျာစေရဲ့နှောင်ဖွဲ့ဘယ်နှမျိုးလဲ၉မျိုးမှလွတ်အောင်ရုံထိုနှောင်ဖွဲ့ကလွတ်ပြီဆိုလို့ရှိရင်ဒီစိတ်ကိုဘာခေါ်လဲစေတော်ဝိမုတ်တိအဲ့ဒီလွတ်မြောက်သောစိတ်ဆိုတာဘယ်သူကိုပြောတာလဲဆိုတော့မေတ္တာကိုပြောတာတဲ့လွတ်မြောက်နေတယ်နော် freedom of consciousness ဒီဘဝမှာချက်ချင်းရနိုင်တယ်မေတ္တာကဘွားဘဝသန္တရာမှာဆင်းရဲဒုက္ခကဘလောက်လွတ်တယ်ဆိုတာကိုယ့်အကိုစဉ်းစားယူရောမျက်မှောက်ဘဝမှာပင်လေအစိတ်ရဲ့အနှောင့်ဖွဲ့တွေကလွန်းနေလို့ရှိရင်ထိုးသူမချမ်းသာဘူးလားချမ်းသာပါဗျာအာဆယ်နှစ်တောင်လောက်ပဲကြဲကြဲအတောင်၁၂၀လောက်ပဲကြဲကြဲလေးပဲနာရန်ပိတ်ပြီးတော့အောက်အခင်းလုံအောင်ပိတ်အပေါ်အမိုးလုံအောင်ပိတ်ပြီးတော့အဲ့ဒီအဆောက်အဦကြီးတွေကိ
ဝိဒာပွားပြရွေထားလိုက်ကြဗဟုလီကတအချိန်များစွာလိလံရွေထားလိုက်ကြအတော်လုံးပြောမယ်အာသေဝိဒာအမြဲမပြတ်အဆက်မပြတ်အောင်မိဝဲလို့ထားလိုက်ကြဘယ်လိုလုပ်ထားအဆက်မပြတ်အဆက်မပြတ်မိဝဲရွေထားအာမိဒလံဘုံမှာရွေထားကြီး 15ရွေလောက်မောင်းသွားခံဝေးဝေးကလန့်ကြည့်ပရိသတ်ရေတစ်ခုတည်းပဲထင်ရတယ်နော်သို့တော့ကြားထဲမှာအဆက်တွေအဆက်တွေအဆက်တွေအကုန်ရှိတယ် အဲ့ဒီအဆက်တွေမပြတ်တဲ့အတွက်ကြောင့်မလို့အဝေးကကြည့်ရင်ဒဇင်းတည်းဖြစ်နေတာစိတ်ဆိုတာလည်းပဲပရိသတ်ရေတလုံးကြီးမှတလုံးဖြစ်တာပဲသို့တော့ကြားထဲမှာဟာပြီးတော့မလေးဘူးအဆက်မပြတ်ဖြစ်နေတဲ့အတွက်ကြောင့်စိတ်ဓာတ်တန်တတိတဲ့စိတ်ကြီးကတန်းလိုက်သွားမေတ္တာကိုဘုန်းကြီးတို့လေ့ကျင့်ပြီဆိုလို့ရှိရင်အဲ့ဒီမေတ္တာစိတ်ရဲ့အစဉ်တန်းထဲမှာတခြားစိတ်ဝင်ပြီးတော့မပြတ်စေနဲ့ မိသားတွေဈာတွေကအဆက်တစ်ခုပြပဟေးဆိုလို့ရှိရင်ရှိကဂုံးတွေကြီးကတပိုင်းဆွဲသွားရောဂတ်တွဲနဲ့နောက်တပိုင်းကနောက်မှာပြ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 ကွာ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 ပြီးတော့ဂျန်နေခဲ့ရောဒီလိုမဟုတ်လားမှန်ပါဗျာအဲနောက်ကဂျန်နေခဲ့တဲ့အပိုင်းကဘာဖြစ်တယ်လဲနောက်ကလာတွေထားကသူ့ဝင်တိုက်သွားတယ်ဒီတော့မေတ္တာကိုပရိသတ်ကြီးဘယ်လိုလုပ်ရမလဲအဆက်မပြတ်အောင်လုပ်ပါအဆက်ပြတ်ရင်အဲ့ဒါနောက်ကဝင်တိုက်ပါအာ
အဲ့ဒီကကြတော့မေတ္တာပွားပြီးတော့သရုတ်တန်ဆံပုံကိုသွားနေလိုက်တယ်ဟုတ်လားမှန်ပါဗျာဗျာရှင်ကောရမြအလောင်းတော်ဖြစ်တဲ့ဘဝတစ်ခုမှာမေတ္တာဘာဝနာပွားပြီးတဲ့အဲ့ဒါကဘာပြည့်တဲ့ဘေးကြီးကိုခொနှစ်ကျင့်တိုင်တိုင်ရှောင်ပြီးတော့မြမပြည်တွေတစ်ဆင့်ပြီးတစ်ဆင့်တစ်ဆင့်ပြီးတစ်ဆင့်တက်တက်ပြီးတော့ကဘာပြည့်ဘေးကိုခொနှစ်ကျင့်ရှောင်ဘူးတယ်ဆိုတော့တုတ်တုတ်စီးတယ်န
ဝတ္တုကတ္တမပတိမြေကြီးအလံဝရီခန္တီတရားနဲ့မေတ္တာတရားကိုဘယ်လိုလုပ်မလဲခိုင်ကန်းအောင်ဒီဆောက်လို့ထားမပတိမြေကြီးအလားဒီမေတ္တာနဲ့ခန္တီကိုဘယ်လိုလုပ်ထားမလဲခိုင်ကန်းအောင်ဒီဆောက်လို့ထားယာနိကတ္တရေယတ္တလို့အစဉ်သိမ့်ပြင်းသ ဝတ္တုကတ္တမပတ္တိမြေကြီးကဲ့သို့ခိုင်ခိုင်ခန့်ခန့်ဒီဆောင်လို့ဒါလိုက်ကြခန္တီတရားနဲ့မေတ္တာတရားမြေကြီးဒုလို့ခိုင်ခန့်မစေတဲ့နော်အနုဋ္ဌိတံအနုဋ္ဌိတံစေမပြနိုးချမ်းနေအောင်နှိုးစောရွေထားနောက်တစ်မျိုးဗာပြောသလဲ အစမပြနိုးချမ်းလို့နေရအောင်နှိုးစော်လို့ထားယံသူတွေဝိုင်းနေတဲ့နေမျိုးကိုရောက်သွားတဲ့စစ်တပ်ကိုဥစီရတဲ့တမှုသည်သူတတ်သားတွေကိုသက်သာဆိုတဲ့အနေထားမျိုးဘယ်တော့မှမထားဘူးအမြဲတမ်းဘာလို့ထားလဲတတိဆိုတဲ့အနေထားနဲ့လက်နဲ့ရောမျက်စိရောနားရောဖွင့်ပြီးတော့ယံသူကိုတိုက်ဖို့အစင်းစင်းအနေထားမှာရှိစေရတယ် ဒီကနေ့ဘုန်းကြီးတို့ပရိသတ်ရဲ့မေတ္တာကိုလည်းပဲအေးအေးဆေးဆေးတရင်တို့မှာထဖို့ပြီးတော့အေးရဝင်ခါနီးဖို့အေးရတာဖို့တလောင်းနေတော့မရဘူး။ယံသူနေမျိုးကိုရောက်နေတဲ့စစ်တီတော်တွေကဲ့သို့ယံသူတွေကိုအစဉ်တတိချက်ပြီးတော့လက်နဲ့ပြင်ထားသလိုပဲဘုန်းကြီးတို့ကဘာလောကကလည်းယံ၅ပါးဝိုင်းနေတယ်ပြောပြီးပြီနော်။မှန်ပါဗျာ။ ပါဏာတိပါဒာအစရှိသောငါးမျိုးသောယံသူဝိုင်းနေတဲ့ဒီကပံမှာဘုန်းကြီးတို့မေတ္တာစိတ်ကိုအမြဲတမ်းနှုတ်ထားတဲ့တတ်လှန့်တာမှန်ပါဗျာအဲ့ဒါကိုအနုဋ္ဌိတာတလို့ပြောတာတလုံးချင်းပရိသတ်ကြီးနားလည်ရဲ့လားမှန်ပါဗျာအနုဋ္ဌိတာစင်မပြတ်မေတ္တာစိတ်တွေကိုနုံနှိုးကြာကြာဖြစ်အောင်တတ်လှန့်နှိုးစော်၍ထား ပရိစီတာဗာပြောတယ်အပြံအလံလိလရွေထားဟာဒါလည်းအဓိပ္ပာယ်ရှိပဲဘုရားရှင်ကိုလိုများရဲ့စကလုံးတွေကတလုံးချင်းတလုံးချင်းနဲ့မှာအဓိပ္ပာယ်အများကြီးပါဒါကြောင့်ဘုရားဖြစ်တာပဲသိအောင်ဆရာကောင်းနော်မှန်ပါဘုရားဒီလိုပြောတတ်ဖို့ကမနေ့လိကျင်ပရိစီတာအပြံအလံလိကျင်ရွေထားကဲဆိုကြပါစို့ပရိသတ်ကြီးပုရတိမာယာဒိသာယ အမေတ္တာပို့ပြီဆိုရင်ပုရတိမာယာဒိသာယကြီးပဲနော်။စရင်အဲဒီကပဲစရတာပဲ။အရှိရာကသတ္တဝါတွေကိုယ်စိတ်နှပါးချမ်းသာကြပါစေ။ပြီးတော့ရှေ့တောင်းတောင်းအနောက်တောင်းအနောက်အနောက်မြောက်အမြောက်အရှေ့မြောက်ပြီးတော့အရှေ့ရောက်အောက်အထက်အရဆယ်ပြင်းလာဒီလိုမဟုတ်လား။မှန်ပါဗျာ။အဲဒီအစဉ်အလာကိုဘုန်းကြီးတို့ပရိသတ်ကတခါမှပြောင်းပြန်မပြောင်းဘူးထင်တယ်။ပရိစိတာဆိုတာကကြည်ကျင်ညံ့ညက်ဖြစ်အောင် အရှိကနေအရှိမြောက်အနောက်မြောက်အနောက်အဲ့ဒီလိုသွားရင်ကိုဘယ်ဥပဒေနဲ့ရည်ရွယ်လို့ရလဲမရပါဘူးလုံနိုင်တဲ့ပရိသတ်ကြီးအပြန်အလှန်တော့ကျင့်ညက်သွားအောင်ဟာပြီးတော့အရှိရကသတ္တဝါတွေချမ်းသာကြပါစေအနောက်ရကသတ္တဝါတွေချမ်းသာကြပါစေအရှိနောက်တောင်ရကသတ္တဝါတွေမြောက်ရကသတ္တဝါတွေတောင်နဲ့မြောက် crossing ကျက်ရှိကသွားရင်မရဘူးလားမရပါဘူးဒါပရိစိတာပဲပရိသတ်ကြီးနော်အမှန်ပါဘုရားဒါပေမဲ့ကိုကာလီဖိုးနီးယားဘက်မှာမေတ္တာတရားပွဲတစ်ခါဟောတော့အဘွားကြီးတယောက်က เมตตาบาวนาကိုသူကသူတည်တနာလုံးနေတာဝိသုဒ္ဓိမဲ့ပရိသမီတာမေတ္တီဖာပြီးတော့မေရိကန်ဘွားကြီးသူကမေးတယ်ရှင်များတို့မေတ္တာဘာဝနာလေ့ကျင့်တဲ့အခါမှာအရှိအယကကြီးစဆလှုပ်တာပဲနောက်ကစရင်ကိုမရဘူးလားတဲ့ခင်ဗျားဘာဖြစ်လို့နောက်ကစကျင်တယ်လဲလို့ဘုန်းကြီးကမေးကြည့်တော့ကိုတော်တို့အရှိတိန်သားတွေကအရှိကြီးဦးစားပေးတယ်အနောက်ဘက်လည်းလုံးပါဦးတဲ့ သူကတကယ်သူရိုးလေးပြောတာဘာဖြစ်လို့နောက်ပဲစသည်ဥစားပေးစီပေးစီခြင်းလားလဲဆိုအနောက်ဘက်ကပူပြီးတော့ဆိုးတယ်တဲ့နော်အေးအဲ့ဒီလိုသူကလာတယ်အဲ့တော့ဘုန်းကြီးကကိုအရှိကစတဲ့ဥစားလေးကိုကအခိုင်အမာကိုလည်းပြောရသေးတာကိုနော်နောက်ကစတဲ့နယ်ဆိုတာလဲဘုန်းကြီးတို့လိုက်လျောရမှာပေါ့သို့တော့ဘာကြောင့်အရှိကစဆိုတဲ့ဥစားလဲကိုကအခိုင်အမာတော့ပြန်ပြောရမှာပေါ့ တော်တော်များမခိုင်မလို့ရှိရင်အဲ့ဒါပေါ့ပြပြဖြစ်သွားလို့ရှိရင်တပြည့်ပြည့်နဲ့ယုံကြည်နေသွားမယ်။မာတာပိတာဒိသပုပ္ပါအာစရိယဒက္ခိနာဒိသာ
Bauda dara dita besa meda mesa sa udara. Dada gama gara heda udang tamana biyamana. Eda dita namate ya alamada kulegihi lo. Tenggalo wada taudang lilalai. Tadena tenggala. Piyana magabu deya tangana machegaru. พระเตยตังฆาก็ต้องมุ่งเนี่ยตะเทศอะไรเบิกพระญาณเนี่ยตะญาณเนี่ยตังฆาเนี่ยยินดีอ๋อสุเปียวเบลุว่าไม่ยินดีอภิยะตอดาบาเบิกานี่มาปิดแก่เนี่ยงาตาแม้บวชมาจีบวชดุเตยีเปียวเล่นเลยสุยิแม้อะยะ 6 เมษนา 8 เอ้อเปียวบีบีนี้ตีตัวยอหาอะยะ 6 ตุเพียงเอาเลิกเนี่ยเนาะดีลูกอ่ะอย่า 6 Mada bida dita boba asri ya dekina dita. Mada bida miba nabado di boba dita si ya kore. Miba nabago ba ya komle. Asi, no? Asure selongu te biro payen lepa. Mate vene le payen pa. Yari berita. Miba nabagu ashi do maho shi hala. Hari ludari alongo miba nabaga balo bilali lokata dhati daro kawaiyu piya bilali. Amina bhega dhari dhamiri go balo bilali kawaiyu piya bilali. He dima kula minyi surali rasa bilo jino. Hari ma jeri kwa dima niha dima na. Dhamyeji dhabi dhami dhabu kwa dayaha. ကဘာကြီးကိုတခုချင်းတခုချင်းအမေဘီတို့ကဘာလုပ်လဲသိစိတ်ပြပြီဒီတော့သားများသမီးများကိုရှေ့ဦးစွာဂျေဇူးပြုတဲ့ဂျေဇူးရှင်သည်အမေနဲ့အဖေဦးစွာဂျေဇူးပြုတဲ့ရှေ့ဦးစွာဂျေဇူးပြုတဲ့မိဘနှစ်ပါးကိုရှေ့ဦးစွာကိုကလည်းဂျေဇူးပြုပါအဲ့ဒါကြောင့်အရှိအဓိပ္ပာယ်မရှိဘူးလားရှိပါဗျာမိဘတန်ဖိုးထားတဲ့အရှိနိုင်ငံနေမှာအရှိကိုဘုန်းကြီးတွေကဒီလိုလုပ်တာ เนาะครับๆตรุไปจ้ะรอมีบายอดทั้งตะบี้ยอบดุก็บดุกูมาตําโพมาท่าจ้ะถ้าน้ําไม่เลยไปผิดตาครับๆเอาล่ะครับๆทีนี้ศีลอุสวาเจตสูปิゅดอมีบานะบะโกทาเรตะบี้นี่ก็เจตสูเปลี่ยนတော့ไม่ใช่สรุปชื่อเยมีบะกูอิญซงเจตสูปิゅดอ่ะถ้าอย่างนั้นตวารีฉันน่ะจะมาสิสรุปชื่อศีลอุสวาอมีเนี่ยไปฉันน่ะบาสิดูผิดเต็มเลยครับๆเอาล่ะ เอออย่างนี้บานะบ้าก็เบยยัดหลุตั้มมาเลยอิอะยาบุราธีมายาธีตายะเดเวตะเกศิษย์ลุกถ่าเนาะครับเอ้อตรุอนาวเดก็อนาวเบก็เล่นสิเจบาเลยสรุปบุญนี่ก็เลยแห่ไปไล่ไปเลยอศีก็อุสาไปหลุสัตติญเจเนี่ยเดเวค่ะดิโลชื่อติงกาละตุ๊ดดอยะ มาตาปิตาติตาปุพพาอาสริยาเดขินาธีตาเสยาจรเบยะแลโซรตองยะเสยาก็เบยะแลตองยะครับอาสริยาเสยาตมะโกระเดขินาธีตาตองยะโลตัมมะเม
အရှိဆိုတဲ့မိဘကြီးရကိုမျက်နှာမူပြီးလို့ရှိရင်ကိုညာဘက်လက်ကပဲရောက်သွားလဲတောင်းရောက်ပါဘုရားအဲ့ဒါကြောင့်ဆရာကိုညာဘက်ကထားဟုတ်လားမှန်ပါဘုရားမြောက်အယတေမြောက်အယကိုတော့ပါဠိစာပေဒါဒီပဲတစ်မျိုးပွင့်တယ်မြောက်ဆိုတဲ့အယကိုပါဠိစာပေမှာဩတ္တရဆိုတဲ့ပါဠိပုဂ္ဂဟောတယ်ပါတယ်လေဩတ္တရဩတ္တရဆိုတာမြောက်အယ ဩတ္တရဆိုတာပါတယ်လေမှန်ပါဗျာနောက်တစ်မျိုးဩတ္တရရဲ့အဓိပ္ပာယ်ကအခက်အခဲမှန်သမျှကိုကျော်လွှမ်းခြင်းလို့လဲကရိယာပုံနဲ့အဓိပ္ပာယ်ဖွင့်လို့ရပါမှန်ပါအယအနေနဲ့ပြောရင်ဩတ္တရသည်မြောက်ကရိယာပုံအနေနဲ့အဓိပ္ပာယ်ဖွင့်ရင်အခက်အခဲကိုကျော်လွှမ်းခြင်းမိတ်ကောင်းဆွေကောင်းရှိရင်အထက်အလုံးမပြည့်လဲကျော်လွှမ်းနိုင်တယ် เอ้อเราจะไม่ก้องสวยก้องเมียโกอุตตรดิตาเหมี่ยวเบิกกะถาอาชีพแหละกะบาแลเมียเมียเหมี่ยวเบิกกะไม่ก้องสวยก้องเมียสรุปว่านอกจั่วไปหยอดดิละนอกแหละเอ้อตามะยะสรุปว่านอกน้ํามาถาเด้ตามะยะเบนะถาก้องน้ํามาครับผู้ศีลชินมาเห็นล่ะครับมาครับผมมาแล้วเปล่ายะ ชื่อชื่อมาอุษาไปบดุแลครับครับเสียธรรมครับครับเมษวยเมียครับครับบามยาฤสรครับครับโพธิ์ရှင်ปล้องเปลี่ยนได้ล่ะครับครับไอ้นี่ญามาก็ปล้องไม่เปลี่ยนน่ะเออล้อเว้ยอุบัติเว้ยเนาะพระองค์หลุดได้อุบัติไม่รู้เนาะ natural law ဘုရားကိုယ်တော်မြတ်ဟောလို့သာသိလိုက်ရတာဘုရားမဟောလဲအားလုံးဒီတိုင်းချင်းဖို့မကောင်းဘူးလားကောင်းပါဗျာဘုရားမဟောလဲဒီနည်းကလိုက်နာရမှာအဲ့ဒါလူတွေက ignorant ดีลอรอดูเปียงมาเลยเฮ้ตามัญญาชีนาถาอมีเนี่ยพี่นอกนาถาเอ๊ะยังงัวไอ้ลูกไม่ลงเนี่ยเนาะเอ๊ะนอกใต้เนาะปริตาอีบ่ไม่ရှိเอ้อเนี่ยมาไม่ได้เลี้ยงนาตระปุฏฐะดาระธีตาปิสสะมิตรามิสสะสะอุตตระดาตะกัมมะกะระหิตา ดาตะกัมมะกะราอลุตมะอสีปาฤจารอหิตาอ้อกอะยะมาอลุตมะอสีปาเปมาแลครับครับเอ้ตรุก็อ้อกกะเว้เด้พี่รออุฑันตมนะเปมนะอุฑันเตยะมาสรยินอตมนะเปมนะยะเตยะหัมมะยามังหาโรฤเปมาแลครับครับเอ้เนีย 6 ขุปริตาจีมัมมะสี เนาะมามาครับเอ้อชื่อตาทมีเนี่ยมิบาวัตยาจีญินอชื่ออย่ามาดาเซจูริตี้ก้าวมายะมามาครับตองเบกก็เสียเนี่ยตะบี้วัตยาจีญินตองยะลุงยงเยยะมามาครับเหมี่ยวเบกก็เมษุยเมษุยจินวัตยาจีญินเหมี่ยวเบกก็หละลุงยงเยยะเลยนอกหน้าตามะยะเนี่ยเอ้อวัตยาจีญะหินเลยเป็นตาทมีโหหละมิบาโหบาปริตาจีโกก็ทิปิตาดิเอ้อหลุจีเปียวจะหินนอกจ้อเลยเป็นลุงยงเยยชื่อดาบ่เปีย အောက်ကတော့ကိုလျောင်းငယ်သာလုသမားတွေပုံမှာလည်းပဲလှုပ်ရှင်ကလုသမားပုံမှာအပြန်လာဝတ္တရာ၅ခုစီရှိတယ်အဲ့ဒါတွေကိုစနေတကျခြေပင်သာလှုပ်ကြရင်အောက်ကြံလည်းမကျိုးဘူးပေါ့ဗျာအောက်ခင်းကောင်းတာပေါ့နော်အထက်ရှိတဲ့ယဟန်သံဃာနဲ့အောက်ရှိတဲ့ကိုနေကပုဂ္ဂိုလ်၅မျိုးအားလုံးအပြန်လာဝတ္တရာကြည်ကြရင်လည်းပဲ อายะหันตังกาเนี่ยตะบี้ดึกาธรรมดิวัตยาจีโลชื่อเลยเป็นอบอก็อโมหลุนน่ะบ่เด้อาม่าเอ้อล่ะก็พระญาติสวดว่าเฮ้อยะ6เมียนน่ะชื่อโกสุดาตะแกก้มชื่อโกก็ပြောดาบ่ฮู้6เมียนน่ะโลตัมมัตตะดิปกโก6မျိုးอเปญอลันบ่าลอกมาแลวัตยาดิจีโกก็ပြောดาเนาะอาม่าครับถ้าก็อาชีตั้งชินจีหมู่ปริตัยอนอกก็หลูดิไม่จ้าบู้ ถ้าจังโทเมียเมตตาปุ๊ไล่หลุชิงเบยก็ซะอาชิอาชะราภิบาวรุก็ใต้ฉิเตอะမျိုးซะโรมาหาก้าวไล่เตอุบริพะยาเตปโยซ้ํามาปโยซ้ํามาเอ้อล่ะเบยก็ลาเลยย่อติงกาลวาระ 3 พาหุล่ะปริสิตาเปลี่ยนๆลันๆลีลา 3 ตาอยู่ทาง
ဒီသာကြီးပါလောက်တာမေတ္တာပါဗျာအပြံပြံလန်လန်လိလာသုံးသာ၍ဒါရှိကစရရင်ခြေမှုကဒီဒိဗ္ဗေရှိတယ်အနောက်ကစခြင်းလဲစအနောက်တန်းကလူတွေမေတ္တာမွဲလုံးလို့เนาะအရှင်အနောက်တောင်းကြောင်းတောင်းလေးတော်ထဲအောင်ဆိုတဲ့အရာရှင်မြတ်သာစခြင်းအားကစအဓမ္မလေးဘုရားလင်းပဒါနာပဲဟုတ်လားမှန်ပါဗျာပရိစီဒါပြံပြံလန်လန်လိလာသုံးသာ၍ဒါ သုသမာရတ္တကောင်းမွန်စွာခြင်းကြံကြိုးကောင်းအားထုတ်လို့ထာသုသမာရတ္တအတိတ်အသိရှိတာကောင်းမွန်စွာပွားများ၍ထာမေတ္တာကိုဘယ်လိုပွားကောင်းမွန်စွာပွားများ၍ထာမကောင်းတဲ့ကောင်းပွားတဲ့မေတ္တာရှိသေးလားလို့မေးစရာကြီးပဲရှိတယ်မကောင်းတဲ့ကောင်းပွားတဲ့မေတ္တာရှိတယ်ဘယ်လိုရှိနိုင်သလဲမေတ္တာကြောင့်ဆက်တမျိုးက ချမ်းသာသုံးမျိုးအိမ်တို့အိမ်မဲ့ချစ်လျက်လူနဲ့စောင့်ချက်နံများမိဃမလောင်စိတ်ကောင်းမသင်ဖြောင်းလွှဲလက်နဲ့စိတ်လက်ကြည်လင်ကြည်ရွှင်မျက်နာသေကမတွေးဝေလာလီပြမရွာဆက်တပြာဒီမေတ္တာနိသန္တသုဒ္ဓမာမေတ္တာကျိုးပဲလိုမျိုးလဲမေတ္တာပွားလို့ရှိရင်အိပ်ပျော်တယ်မေတ္တာပွားလို့ရှိရင်အိမ်မဲ့ကောင်းမတဲ့ မေတ္တာပွားလို့ရှိရင်လူတွေချစ်တယ်နတ်တွေချစ်တယ်မေတ္တာပွားရင်ကရုဘွဲမပါဘူးငါနတ်ဆောင်နေအာနတ်ဆောင်ရင်မနေဘူးဆိုပြီးတော့တခါတည်းမေတ္တာကြီးတွန်းပို့တာမျိုးတွေရှိသေးတာဟုတ်ရမှန်ပါဗျာအဲ့ဒါကကောင်းမွန်စွာပွားတာမဟုတ်ဘူးပရိသတ်ကြီးနတ်ချစ်ခြင်းလို့လူချစ်ခြင်းလို့ဟလာပိယသိဖော်တယ်လို့လောက်တာမျိုးကပရိသတ်ကြီးကောင်းမွန်စွာပွားတဲ့အဓိပ္ပာယ်မရဘူးနော်မှန်ပါဗျာ ကဘာလောကကြီးမှာဘာဖြစ်နေလဲပင်စဝေရဘုရားအာမျိုးသောဘေးရနေကဘာကြီးရောက်နေတယ်ကဘာသူကဘာသာလူများဘေးရငါးပါးကင်းဝေးစေခြင်းနဲ့ငါကိုယ်တိုင်လည်းပဲဒေါသရဲ့အနှောင်ဖွဲ့ကိုမျိုးမှာဘာဖြစ်ခြင်းလဲလွတ်မြောက်ခြင်းနဲ့ဒီလိုပွားမှသုတမာရတ္တကောင်းမွန်စွာပွားခြင်းခေါ်တယ်ဟုတ်လားမှန်ပါဗျာအဲ့လိုမောင်မြတ်တွေယူခြင်းမထားဘဲနဲ့နတ်သမီးနတ်သားလေးတွေချစ်မနေဘူး ညကတော့ကောင်းများဘုရောကြီးကြွလာရင်တော်ပြီဆိုရင်တော့ဒီမေတ္တာသုတမာရတ္တမဟုတ်ဘူးဗျာဟုတ်လားမှန်ပါဗျာဘယ်နှလုံးရှိသွားလဲပြောခဲ့တာလေကိုမီကုန်လုံးကုန်ပါဘိကဝေယံတို့များအရှင်သာတော်မေတ္တာစေတဝိမုတ်တိမေတ္တာဆိုရစေတဝိမုတ်တိကိုပါဝိတာပွားများကြသည်ပွားများကြ ဘဟုလီကတာကြည်မြန်စွာလိလလောထာအာသီဝိတံဆက်မပြတ်အောင်မိဝဲလောထာယာနိကတယေယတလောအစဉ်သိပြင်စင်၍ထာဝုဒုကတံမပတွေမြည်ကြီးလိုခိုင်ကန်အောင်တည်ဆောင်လောထာအနုဋ္ဌိတံမေတ္တာစိတ်ကိုအစဉ်မပြတ်နှိုးချမ်းနေအောင်နှိုး၍ထာ သုသမာရတ္တသိသိမ့်တဲ့မျောလင့်ချက်တွေမထက်ပဲနဲ့တည်တန့်ကြတဲ့မျောလင့်ချက်သွင်းပြီးတော့ကောင်းမွန်စွာပွားများ၍ထာပရိသတ်ရဲ့နီးစနစ်ပဲနဲ့မျိုးပေးတယ်ခုနှစ်မျိုးပါဗျာခုနှစ်မျိုးပေးတယ်နော်မှန်ပါအဲ့ဒီလိုများသုသမာရတ္တကောင်းမွန်စွာပွားများကြိုးကုန်အားထုတ်လို့ထားကြမယ်ဆိုရင်တသဗေကုဏတော်ဘုရားသာတော်ရန်တော်များရဲ့ စေတံမေတ္တာနဲ့ရှင်နေတဲ့ဒီစိတ်ကိုမနုသောဝါမနုသတိလကံအမနုသောဝါအမနုသတိလကံခိပိတ္တပမေညာကြိတ်ချေမယ်လို့စိတ်ကူးသည်ဆိုပါသောအဲ့လိုသတိကြလေ့ကျင့်ထားတဲ့မေတ္တာရှင်ရဲ့စိတ်ကိုတဲ့မေတ္တာစေတဝိမုတ်တိကိုသာကပဲဖြစ်ဖြစ်ဘာလို့ရှင်တဲ့လဲခိပိတ္တပမေညာ ဟိုရောက်ကြကလှန်သွားကြီးကိုလက်သီးနဲ့သုံးမဟုတ်လက်ဝါးနဲ့မလုပ်မလဲခောက်ထားမယ်ခွေထားမယ်လိတ်ထားမယ်လုံထားမယ်လို့ကြိုးစားတယ်ဖြစ်တဲ့လားမဖြစ်ပါဗျာအလွန်မှကြောက်ခက်တန်နေတဲ့လှန်သွားကိုလက်ဝါးလေးနဲ့လက်သီးနဲ့ထုလို့တွန်းလို့လက်ခွေလုံးမယ်ဆိုရင်ကြိတ်ချင်းမယ်ဆိုရင်ချိန်မုံးမယ်ဆိုရင်ဘယ်လိုမှမဖြစ်နိုင်ဘူးတဲ့ ကူလည်းမယ်စနစ်တကျပွားများတတ်တဲ့မေတ္တာရှင်ရဲ့ဒီမေတ္တာစိတ်ကိုမနုသောဝါမနုသတိလကံအမနုသောဝါအမနုသတိလကံ
ခိဗိတံဗမေညေယဈိတ်ချေမေလို့စိတ်ကူးသည်ဆိုပါသောဘေခဝေယနမြဥစ္စေသာရောသောမနုသောဝါတော်လူသားတိလကံသောအမနုသောဝါတော်နဗလူတယောက်ယောက်တိလကံဒါသာဘေကုဏတော်မေတ္တာရှင်ယစိတ်တံမေတ္တာစေနဝိမုတ်တေမေတ္တာဆိုတာစေနဝိမုတ်တိကို ခိဗိတောင်ချေမုံမောရံသက်ကောနုခောတန်နိုင်ပါရလားလို့ဘာဘောနုကောဖြစ်ထိုက်ပါသလားလို့ဘဂဝါဘုံတော်ချုပ်ပါသခင်သဘင်ညပညာရှင်ကောရောမြတ်ကအဘုံစီသီလို့ရေနေမင်းမြတ်တော်ကိုခဲ့ပါပဲတည်းသည်အာမင်အာမင်အာမင်စေတဝိမုတ်တိဖြစ်သည့်တိုင်အောင် စေတဝိမုတ်တိဖြစ်သည့်တိုင်အောင်ဆိုပြောခဲ့တဲ့ကိုမျိုးပြန်သတိရပါပရိသတ်ဤနော်မှန်ပါဗျာစိတ်ကိုအနှောင်ဖွဲ့ဘယ်နှမျိုးဖြင့်ဖွဲ့ကိုမျိုးဖြင့်ဖွဲ့ကိုမျိုးသောအနှောင်ဖွဲ့ဖြင့်ဖွဲ့ခံထားရတဲ့စိတ်ကိုအဲ့ဒီအနှောင်ဖွဲ့ကိုမျိုးမှလွတ်နေသည့်တိုင်အောင်လေ့ကျင့်ထားတဲ့ဒီမေတ္တာစေတဝိမုတ်တိကိုမနုဿကဖြစ်ဖြစ် အမနုဿကဖြစ်ဖြစ်ချိန်ချင်းမဲဆိုရင်ပရိသတ်ကြီးချိန်မုံးမဲဆိုရင်ဖြစ်နိုင်ပါမလားတဲ့ဖြစ်နိုင်ပါဘုရားတတိကိုခေါ်တဲ့လှန်သွားခဲ့သူပဲတဲ့ပရိသတ်ကြီးဒီမေတ္တာဟာလည်းပဲအလွန်ခိုင်မာနေပြီဖြစ်ခြင်းကြောင့်လူတကာတို့ကလည်းချိန်မုံးလို့မရဘူးနတ်တီဘလူတွေကလည်းချိန်မုံးလို့မရဘူးတတိသုတ်တော်ပါပရိသတ်ကြီးမေတ္တာစွမ်းကြီးကိုဘယ်သူမှချိန်မုံးလို့မရဘူးလို့ဒီတိုင်းပြောတယ် ဟုတ်လားမှန်ပါဗျာစေတုတ္တရာရွှေမြို့တော်မှာသိသိဆိုရဲဘာကမိတော်မင်းကြီးရဲ့လက်အောက်မှာဝေတန္တရာမင်းကြီးအုပ်ချုပ်လို့နေနေတော့ကာလင်္ကတိုင်းမှာမောခွန်နှစ်ခေါက်ဘုရားအောင်ဘယ်လိုမှလုပ်လို့မရဘူးကာလင်္ကတိုင်းကပုံသားတွေအမျိုးမျိုးတွေ့ချက်ပြီးတော့ဘာလုပ်တယ်လဲလို့ဆိုတော့ ဝိတန္တရာမင်းရဲ့ယရနာခွန်နှစ်ပါးထဲမှာစင်ပြူရောယရနာရှိတယ်အဲ့ဒီစင်ပြူရောယရနာကိုသွားအလှခံပြီးတော့ဒုတိုင်းပြီးစင်ပြူရောကြီးပင့်လာလဲရရင်တော့မိုးရွာလိမ့်မယ်ဦးရဆရာကြီးပြောတယ်အဲ့ဒါနဲ့ဘယ်ရဲ့မင်းတော်ရပုံသားတွေစေတုတ္တရာကိုလာကြတယ်စေတုတ္တရာရောက် သီဝိတိုင်တန်းကသီဝိတိုင်နော်မြို့ကစေတုတ္တရာဟိုးစက်တော်ရဟန်းကစေတုတ္တရာတော့မဟုတ်ဘူးပေါ့ဗျာသီဝိတိုင်စေတုတ္တရာကိုပုံသားတွေရောက်လာဝိတန္တရာထံချင်းကတောင်းပြောပရိသတ်ကြီးစင်ပြူတော်ကြီးတောင်းတယ်ယရနာခွန်နှစ်ပါးထဲမှာစင်ပြူတော်ယရနာဆိုတာရှိတယ် ရေရနာယမြေရနာယစေကြရနာမိဖရာရနာသာကြီးရနာတထေရနာအရမယရနာဆိုတဲ့ရနာခုနှစ်ပါးတည်းမှာခုပါပြောသလဲရှင်မြူရောရနာအဲ့တော့ဒီရနာခုနှစ်ပါးဟာတကယ်တော့ဒီဝိတန္တရာရဲ့ဘုံနဲ့ကံနဲ့ပေါ်လာတာနော်မှန်ပါဗျာ သူပုံသူကံနဲ့ပေါ်လာတဲ့ယရနာကိုသူ့လူမဲ့ဆိုရင်သူ့နိုင်ခွင့်ရှိတယ်သို့တော်လည်းပဲတန်းသူပိသားတွေရဲ့ဘုန်းကံကြောင့်ဝိတန္တရာဆိုတဲ့မင်းကလည်းပဲဒီတိုင်းပြည်လာပေါ်ရတာဘုန်းကြီးတို့ခံယူထားတာတစ်ခုရှိတယ်ပရိသတ်ကြီးပြောအောင်မယ်စကိုင်းတောင်မှာဒီကနေ့ဂျောင်ပေါင်း800ရသံလေးဒီလိုက်ရှင်ရှင်းထောင်ကျော်ရှိတယ်ဘုန်းကြီးတို့ရေဒီတစ်ကောင်လုံးပေးတယ်ရှင်းပြီးစောပြီးတော့ဆေးကူ
Oh, wait under a mayor, say to him, my papa's left. Pientanswa, Kanzami, Nalongama, don't look. I don't know the ladies of Kalinga, Tainta Dino, Connane Loni Babini Yavile. Connane Lono, Dobe Kandra, Kasai, Bido, Nani, Doki, that Dawari, Jongu, Jaya, Kama, Nalonga, Night, don't look Daha, Karuna, yet vibration, huh? Erago Kazami, oh, Naya, that is seizing the weepy man, holla. เอ้อแล้วก็ไกลตีนโตยะทุกข์ก็งัดสิ้นภิโรเนี่ยผีชิ้นมั้ยสู้สิ้นภิโรยุบไปเลยสิ้นภิโรยินเสร็จชะภิโรหลุไล่แต่บุญนาฤาเปียวๆบ้าๆสิ้นภิโรยุบไปแล้วเปลี่ยนตัวจ้ะหาวิวิตัยนี่ตะไดลงก็ใส่ซู้ไล่จ้ะตรุเบกก็ใส่ซู้มั้ยสิ้นคุณก็เปล่าทาบีซู้ได้เด้เนาะครับแต่หนูมีนาฤาบงกันจี้โลเวทันตระบ่ล่ะเวทันตระเนี่ยบงกันจี้โลยรณคนะบ้ายา ဒီတော့ယရနာခုနပါးကပေါ်လာတဲ့အကျိုးဆက်ဟာတန်ပြီကခစားအဲ့ဒါစေမီရောကြီးလူလဲပြလိုက်ရောတန်ပြီကဆိတ်ဆုံးလုံးတော့တမီလုံးဝိုင်းအောင်ပြီးတော့ရှင်တဲ့တော်ကြီးဝိုင်းအောင်ပြီးတော့ဝိတန္တရာကိုတန်ပြီကနှင်းထုတ်ဖို့တောင်းဆိုကြတယ်စေမီရောလူပြီးဝိတန္တရာကဘာစီကူနေတယ်လဲလို့ဆိုတော့နောက်တာဘာများအလူခံဖို့ဘယ်ကလာအောင်မလဲလာကြစမ်းမစီအလူခံတွေ လူကံနေလာတိုင်းလာတိုင်းရှိသည်မြတ်ငါအကုန်လူမယ်လို့သူကစောင့်နေတာနော်အလူကံနေဘလောက်လာမလဲလာကျင်တိုင်းလာတခြားယရနာတွေပါလူအောင်မလို့ဆိုပြီးတော့စောင့်နေတာတမ်းပြီကဝိုင်းဆူတော့သူရဲ့ဘာကမီးတော့သိသိမင်းကြီးကထွက်ကြည့်ဟာလူအုပ်ကြီးဆူးနေတယ်ဘာများလဲဆိုတော့ဝေသန္တရာဟာတမ်းပြီရဲ့ယရနာကိုလူပြစ်တယ်အဲ့ဒါကြောင့်ဝေသန္တရာဌိနန်းကချတမ်းပြီကနှင်းထုတ်ဒီလို เอ้อกูกะบี้တော့ก็ตั้วပြောတော့เวทันตระရဲ့စိတ်แท้มาติ่ฉ่ခံရတာရဲ့တမ်းပြီကနှင်ထုတ်ခံရတာရဲ့သူ့စိတ်แท้ထိခိုက်တယ်ဆိုတာရှိပါဘူးလုံးဝစိတ်แท้တုံလုံးချင်းမရှိဘူးအဖေကိုပြန်ပြီးတော့ခွင့်တောင်းတယ်ဖေအဲမိကဌိနန်းကဆင်းဆိုလဲဆင်းပါမယ်တမ်းပြီကထွက်ဆိုလဲထွက်ပါမယ်ဒါပေမဲ့သူ့ကိုခொနရက်အလှူကြီးပေးဖို့တော့ခွင့်ပြုပါအောင်တဲ့ဒီလိုလာတယ် เออหนูบิดาฤาก็ตูใส่ไม่ซู้เบ้เนี่ยตู้เนี่ยลงงานก็ปริตัติจิตเนี่ยไม่เป็ดไม่กั่วจิตตึดตัวน่ะเนาะมันตัดจิตโดปี้แล้วหลูจี้คนเนี่ยไปได้บัดดาโดหลูจี้คนเนี่ยไปปี้တော့มาตั้งปีก็ถั่วขันนี้เลยมาตูบาเปาะตะแลกามมันติวะยอทัพปิปัพพะเสตุหนันตุวา เนวะทานาวิรมัยตังกัมมังสิงตังทุกตัตตะดาเทวยาติวิไตงทาลุอะมะโตติมังงะโกกัมมังรัตตะตมะไตปิมะกัมมังอเกยุยเมยรัตตะตมะไตปิมะกัมมะตะเกลุเมยปัพพะสินตุเนนทุโลตะปะโสละเนนทุจะปะสีรอ แต่หนูปีนาหลูอเมียก็งั้นกูตะเกลุ่นินทุจินตะบะโซละนินทุปะสีรอปะนะดาใบแม้ทานางาลุ่นนี่เดหลูทานะลงงั้นกูรอณวีระมามีงาไม่ช่อနိုင်တော့ဘူးပြိတ္တရဲ့မေတ္တာအားကောင်းတဲ့ပုဂ္ဂိုလ်ကမိမိရဲ့ကုသိုလ်ကောင်းမှုလုပ်ငန်းတွေအပေါ်မှာဘာဘလို့ဖြစ်သလားလဲခိုင်မြဲတဲ့စိတ်တည်းဝင်လာ ဘာကြောင့်လဲဆိုတော့ဒေါသကိုဖယ်ရှားနိုင်လို့ပြောပြီးရှင်နာမှာခန္တီအာဟာဘယ်လိုဖြစ်လာသလဲမြေဓုလို့အာကောင်းလာတယ်နော်မှန်ပါဗျာခန္တီဆိုတဲ့သဘာဝမြေကြီးဓုလို့ခိုင်ခံလာပြီးဖြစ်ခြင်းကြောင့်ဘာဘာစေတုဝနေထုတ်ခြင်းသဘာဝဆိုလဲနေထုတ်ပါစေတော့ဟနန္တုဝသတ်ခြင်းသဘာဝဆိုလဲတကြပါစေတော့ ทานาลุทานะก็รอเนวะทานาวิรมัยตังงามละไม่ช่อနိုင်တော့ဘူးอลุทานะก็งามไม่ช่อနိုင်တော့ဘူးထုတ်ခြင်းလည်းနေထုတ်ပါစေတော့ตัดခြင်းလည်းตัดကြပါစေတော့ทีวยาติวิไตตะลัวเมตุติมังงะโกกามังตัตตะดาสิงตันตุขนะป้ายป้ายခြင်းตะบะโซละป้ายญาပါစေတော့
Dana lo dana go anga de ne wa wiramaitan sho be ma sho nai do bu. Ai lu bi da lu a mya shwe na do ga cha lo ne do chin le do khon na pai pai yin le pai ta chin le ta tu ye dana parami go sho ma re la. Sho ma ya. Thida ji khan ti a kaung la de so ra ha metta chaung be. Ma. แล้วสู้พี่รอตู้กูเจ้งหม่องนี่เนี่ยหลุอุจี้กูเนเน่กะเลี้ยเนี่ยตู้ใส่ซู้เลยโหลชี้กะล่ะไม่ใช่ครับเนี่ยเอ้าอ๋อเนี่ยเนี่ยด้วยลั้นซะเลยครับเนาะครับเอ้าตู้ก็มาใส่ไม่ซู้หรอกขันติอาริก้องล่ะเนาะบาริปี้ส่งล่ะตะแลขันติอาริก้องล่ะโหลชี้ปริตัยตะลุงเนี่ยมาไล่กุโตริอกုံลุงปี้ส่งเนี่ย เนาะมามาครับคันติอาก้าวเห็นกุโตรเนี่ยกุโตรอาลงปิสงเลยเตละตมะติปัญญานังขันติปะฑานะการณังตะเวเตกุสลธรรมขันตยายัตตวะวัตตะเตเตละตมะติปัญญานังเตละตมะติปัญญาโตอิปะฑานะการณังปะฑานะอจองยิงก็รอขันติขันติเตยาบาเว ตีละยะอาชีกันปรานะอาจองยินติบดุแลขันติบาครับธรรมาติยะอาชีกันจองยินก็ขันติบาปัญญายะอาชีกันจองยินก็ขันติบาครับตีละธรรมาติปัญญานังตีละธรรมาติปัญญาโตยะปรานะการณังอาชีกันจะเรปรานะอาจองติกาขันติกันติเตยาบาเวเยโลตัตถะบากောက်ซอมะเตมัตถะหิบาเวกองตะติ ตีละธรรมาริปัญญาโสราเลยะบ่คลึกแมเวทันตระตีมกะนายะตุตีละเปสีနိုင်เดตมาริปัญญาโสราเลยะบ่คลึกแมเวทันตระตีมกะนายะตุตีละเปสีตวเมเนาะมะมาครับยะกุรตีละมะเป็ดยงมะกะเวเนตมาริปัญญามาตุมาโตดแตเนระตีละธรรมาริปัญญานัง ตีละธรรมาริปัญญาတို့ရဲ့ပဒါနာကာရဏခြေခံကြတဲ့ဗရာဏအကြောင်းဒီကခန္တီခန္တီတရားပါပဲသဗ္ဗေလုံးသောကောင်းသောကုသလဓမ္မကုသိုလ်တရားတွေဟာအလုံးစုံသောကုသိုလ်တရားတို့သည်ခန္တရာယတ္တဝခန္တီတရားနဲ့ဆက်ဆံ၍သာလျင်ကုသိုလ်ရဲ့ကောင်းလုံးပါနဲ့ဆက်ဆံ ခန္တီတရားနဲ့ဆက်ဆံ၍သာလျင်ဝတ္တတေဝတ္တံဒီကောင်းစွာမသွေးဖြစ်ပေါ်၍လာကြလေကောင်းသတည်းအာရုအာရုအာရုပါဗျာကုသိုလ်ရဲ့ကောင်းလုံးခန္တီတရားမှာတည်၍မီ၍ဖြစ်တယ်ဒီမကန္နာယင်ကုသိုလ်ပါကုသိုလ်မမရနိုင်ဘူး လူတာကပြုတဲ့နေရာမှာတောင်မှခန္တီပါမနာနာဟာတက်တန်းကြအောင်မြင်တယ်။ပြီးမှခန္ဓာရဲ့သမာဓိမရတာတော့သေချာပေါ့ဗျာ။တမလင်ွယ်လေးငင်ငင်လေးနာယူရလောက်ထိုင်သမ်းမှဆိုတလုံးလုံးနဲ့အဲ့ဒါညောင်းတာသီးကိုမခံနိုင်။ဟုတ်လား။မှန်ပါဗျာ။အဲ့ဒါပဲပရိသတ်ကြီးရှင်းပါတယ်နော်။မှန်ပါဗျာ။အဲ့တော့သမာဓိကိုမရဘူးဆိုတော့ဥပဒနာညာကဘယ်လာအောင်မလဲ။လာအောင်။တိလသမာဓိပညာရဲ့အခြေခံရည်သောမြစ်သည် ขันติเตยเอริขันติโกเบงก็หนีไปတော့ตีสอบไปไล่เมตตาก็ตีสอบไปไล่เอ้อล่ะจ้ะเวทันตรายะดานะหาปริตัยตั้งภิกขะณีทุกขังยะละตูเป็ดซี้ตัวละเป็ดซี้ออกตูออมเนี่ยเด้มาทานะกูขนเนี่ยไปตัวละนะมาครับกามมันติวะยอตะปิปัพพะเซนตุอนันตุวะเนวาทานะวิระไมตังกามันเซนตังตุตัตตะตัง ตาเวอโลกังกองตอตีวยอตีวีไตนะหลัวเมียตุติมังงะก็ปัพพะสินตุวะนินทุ่งมะโซยินแลถั่วยုံมังหานันตุวาตัจฉินตะบะโซแลเปขันไลยုံมังเมงายะตรีรังกองกอตัตตะตาขุนะปายไสนันตุผัจจินตะบะโซแลปัญญะจะมะเสยร่อ เนวดานาวุระไมตังลูดานาโกรก็ไม่ชอบวุเด้ปริตัยตัตติเนาะมามาครับบาเล่ตัตติครับ
Allons majore l'andoago, agone yauja velube, chichi, to l'andoaha, lechen, quijen, couchin, loma machidrobe, donna gin, il luda de l'andago, baduga majichi lumia. Era wedandraha bargabe. Era yo alugi coneja, bibido, biobio baba, sik tiga chen, lemachi vene, do di, si dotra, mu. ที่วิ่งในงานอยู่ก็ทั้งฟ้าบีดอเวงก็ดาวน์ซาวด์หิมาลัยก็เวงจ้าตัวที่เป็นการเหนื่อยไปไม่หูไปมันนั่นดีก็จูนี่เลยปารีจูเลยปารีตาจีมีอะไรน่าอะไรเนี่ยดูว่าเลยฮัลโหลไม่ตาตาหน้าหน้าปวดหน้าเชิดเลยดีลูกอย่างผมเป็นการนั่นดีก็ส่งจูนี่เวงก็ดาวน์ซาวด์มาเวทันตระนิบุเซนเดย์ฮัลโหลสาวท้าบีนี่ ดูสาวท้าบิดูกันนาตาจีตัวสาวท้าวิริยงสุราบิดูกันไปวิดูกันมาเดวะบูดาวิดูกันมาสุราบิดูกันไอ้บิดูกันนาตาจีกันเนบุสาวท้าเลยอาตาวิดาวิเซนเนจังบ่าวเนี่ยคงเช่นท้าเลยลานิเคมีแต่สาวนันอิบยาบิดูดีกันจ้าบ้างก็ลุ้นสิจูนิจาระดอเรียนนาดีกันเนาะ เวงกว่าดาวน์ซาวน์เลยยาวๆเวทันตระปล่อยเดมิดาเยส่วนยิ่งจังจังป่าวันจึงต้องอยู่สนาอัตเวมาอาตมาตาที่ย้อนสนาตาอับบันเดริเป็นงานจังยังต้องอยู่สนามยาป่าวันจึงสุรานิยาดีตาม บริษัทธรรมิดานุภาวินาพยาลงน้อยเมตตาอนุโภจอดีแก่กันแล้วลองจันทร์กงโตวิหะเบียกาเดียบีเช่นเดรจาริสัจจเดจันทร์เดตัดดาวดูเป็นลายเอ็งเอ็งจะไม่ยังเช่นเจ็บปีอาศัยกุยจึงเป็นตอนเมลงอสังโตเป็นตาบัดนั้นจิจูในยากงนี้เพื่อ มุดูเสด็จนูยังได้สิ่งนั้นลงโอปฏิลาวัยดูกองสวามาตุยยาชีนิจเลกองกติจาวเยปาวันเจนต้องอยู่สนาต้องอยู่สนาสุราติอยู่สนาเสนาไม่เนตด้วยเป็นนามัยปาวันเจน จับปะวันเจนต้องจะเช่าใหม่เอริยาด้วยเราหมาอันนั้นจันทร์เนี่ยจารีจินดีดีจิตติดีสุริยะตัดวารีเสกขับพระพิฆงเลยนุยันทวารีเด็กเก่าเด็กเก่าบาเมียลงในจีบชิดต้อมเมียลงในจีจารีปียาเสกุหีตัมปะตันดาบาเมียลงในเด็กเก่าเด็กเก่าจีบมวยเด็กเก่าง่ะพาเด็กเก่าหัวสามลูกเต้นไล ที่เอริยาเรเลยยาวๆมวยเนี่ยพาเช่นยังกษัตริย์ในใจเลยชิลล์นู่นเลยจ้าเรากางงะทำไมเรากางงูสามลูกไล่เด็ดที่จ้องเอริยาเรยาวๆทำไมเนี่ยจ้าอีสิสิเลเป็นเป็กจ้าจ้าเห็นลูกชิดว่าเลยถ้าเสียส่วนยีเวฟรีได้เนาะจ้ากันแล้วทำไมมีบาลูกบีมันซาบีมันมวยกันเลยพาดูมีบีมัน กบ้าก็เลยดีลูกเป็นสาเหตุมีเจเนซีที่ป้องนี่เราอย่างเนาะเอริลูกกบ้ามาใช้นี่เดบีริโกเก่งวิทย์ว่าสิบอย่างอาลูมาตัวเราเขานี่เมตตาสุดเลยสิ่งที่วิมุตติสิ่งที่น้องเพื่อกู้มีมาก้าวสู่ลูกบุเมตตาสุดเลยสิ่งที่วิมุตติโกจูซาบีโรบวาร์เดด้านนั้นเดดูกาจีเจเนจูชิบาเลยเขาบีโน อารมณ์เทียนเนี่ยเด็กหลังตัวกูอาการเนี่ยยาวจะเวลุมาชิมงลุมาอยากกูทุนิดูซาเวคาร์เรดดอมาอันยี่จีเก่งบิดอ่อนน้องเพื่อปูนุมาลุนนี่เด็กสิ่งที่วิมุตติสุดเลยดิเมตตาดักกูมันเอาตัววะลูรีเว็บเย็บอามันเอาตัววะบัลลูรีนัดดีกันเว็บเย็บคีบีดงชิมงบุยันนั่นเด็กก็มาพิจารณาหูฮัลโหล เอราจอมไปคุยกันโนมยาวเจตารู้ดาวเมตินโนดีอิมาทำไมดมาวินเยติยาตาเป็นโสสมาเรดิงอาพยาเชนตาธนารมาเอวิโตติกิดาบันเจอาอิงอาพยาเชนตาธนารมาดิโลเจญะ
Meta se da vimauti, meta sura se da vimauti go. Avita bhamya jagaundi, bhuligada jaymya zvalila jagaundi. Dutamarada gomonza bhamya jagaundi, avivita myema bhyamiwe jagaundi, janikita jayakalo sende bhyanta jagaundi. Vodhu gada mabadu imyajilo khanga avdi sautha jagaundi, bhoita mabjinja bhagam solo. Ima dami dama vinaya diya dami so saumare di paya chintadnaro ma Evo ito dekita pan chaya mero tata naluro siya paya shinkoro miyati O sakaru nashi dami da abhi ocharo muke babi dati ပရိသတ်ကြီးရဲ့မေတ္တာရဲ့စွမ်းကြီးကောင်းစွာပေါ်ပြတဲ့တတိတုတ်တန်တဲ့အစဆုံးခေါလုံးဒီမှာပဲပြကြပါဆိုကြနော်အဲ့ဒါပြင်ကညကြလို့ရှိရင်တော့ကံတော်ကလေး ကရောလောကေသမ္မာဘာတုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံတုပုသိတာပဇာလောကေသတ္တဝါအလီလီခုံမီပိုလံလောကဒကဘာတွင်၌မေတ္တာနိသာကရောမေတ္တာအေလူပွေပြူပဝင်းဝေလမင်းကြီးသည်သမ္မာသတ္တဝါတို့၏အိမြအစေဘောတယေရှုံးကကောင်းမွန်စွာ ဒုက္ခံကရောသူလဲဝန်သံငါလဲရွှင်ပြုံးနှလုံးစိတ်ဝန်လံလာယခုချမ်းသာကိုပြုလျက်ဘာသူယံလဲကင်းဝေပြီလဲမကအေးရာဘောရှုံးမြအသရေထွန်းပပါစေတည်းမေတ္တာတိတလရံတိဟိမေတ္တာဖွေးလျက်အေးဒတ်ဆောင်သည့်အယံဝါရုဖြင့်ဖုသိတာဖုံဖုံလွှမ်းထုံမွမ်းမလတွေ့တရားကုန်သောပဇာကပခေကွေပြေပြေ၌တည်နေများစွာသတ္တဝါတို့သည် ဒုက္ခံတို့ကိုယ်စိတ်ဧကဘေးရန်ကွာ၍ဝမ်းသာတကွချမ်းသာကြပါစေကုန်သတည်း အာမင်